ဒီနေ့ပြောမယ့်ကိစ္စတွေဒီဒီနေ့ပြောမယ့် life ဒီရှမ်းဖြစ်နေတာမဟုတ်ဘူးရှမ်းဖြစ်ဖို့အတွက်ရည်ရွယ်တာမဟုတ်ဘူးเนาะအများပြည်သူသိရှိသင့်တယ်လို့ယူဆတဲ့ကိစ္စရက်ဒီသိဖို့လိုအပ်တဲ့ကိစ္စရက်တွေကိုပြောပြဖို့လိုတဲ့ကိစ္စတွေကိုပြောပြမှာဖြစ်တယ်အဲ့တော့ရန်ဖြစ်ဖို့အစီအစဉ်လည်းလုံးဝမရှိတယ်လို့เนาะရန်လိုရမယ့်အချိန်လည်းမဟုတ်ဘူးเนาะအဲ့တော့တချို့သောဟိုဘယ်လိုခေါ်မလဲရန်ဆောင်စီတဲ့ comment တွေเนาะကိစ္စရက်တစ်ခုကျွန်မပြောသွားတဲ့စကားကိုဆုံးအောင်နားထောင်ပြီးတော့မှเนาะဘယ်လိုမျိုးပုံစံမျိုးမြင်ပါတယ်ဆိုပြီးတော့ပြောတာမျိုးအားမှာပို့အဆင်ပြေမယ်เนาะဟိုတဝက်တစ်ပြက်နဲ့ပြောတဲ့စကားကိုဆုံးအောင်နားမထောင်ဘဲနဲ့เนาะဘယ်လိုတွေဖြစ်ခဲ့တယ်ဆိုတဲ့ဟာကိုဆုံးအောင်နားမထောင်ဘဲနဲ့ဟိုလိုလုပ်ပါလားဒီလိုလုပ်ပါလားဆိုတဲ့စကားတွေကိုတင်ကြားဖြတ်ပြီးမပြောစီချင်ဘူးနော်ဘာလို့လဲဆိုတော့အဲ့ဒါဒီကောင်းမွန်တဲ့ကိစ္စရဲ့ဘာကုန်းမှဖြစ်မလာစေဖြစ်မလာစေတဲ့အတွက်ပေါ့နော်အလုံးမင်္ဂလာပါ Freedom of Myanmar Channel မှာချိုးဆိုလိုက်ပါတယ်နေ့စဉ်တည်တင်းထူးတည်တင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံဆွေးနွေးတောင်းတက်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်တောင်းတက်ကြပါဦးခင်ဗျာအလုံးကိုအထူးပဲကျေးဇူးတင်ပါတယ်ပြပြလေးလေးဖြစ်စီခြင်းနဲ့ဆိုလို့ကျွန်တော်တို့ကရံဖြစ်ဖို့လာတာလည်းမဟုတ်ဘူးရံဖြစ်စရာအကြောင်းရင်းလည်းမရှိတယ်လို့တချို့ကကြတော့ပြောကြတယ်အချင်းချင်းဒဲဓာတ်ရိုက်ပြောပါလားနော်အချင်းချင်းဟိုဘယ်လိုခေါ်မလဲအတွဲထဲမှာပြောကြပါလားကျွန်မအခုဒီနေ့ပြောမယ့်စကားတွေဒီနော်ဓာတ်ရိုက်ပြောပြီးတာတစ်နှစ်အကြာမှနော်တစ်နှစ်နဲ့ဒီနေ့ဘယ်နှစ်ရက်နေပါလဲ23ရက်နေနော်တနည်းနဲ့10ရက်ကြာပြီးမှအပြစ်မှဓာတ်ရိုက်ပြောပြီးတော့တွေ့ဆုံဆွေးနွေးပြီးတော့ဓာတ်ရိုက်ချောင်းဝင်ညှိနှိုင်းပြီးခဲ့ပြီးတော့တနည်းနဲ့10ရက်ကြာတဲ့အခါမှာဒီနေ့မှပြောတာဖြစ်တယ်။ဘာလို့ဒီလောက်ထိကြာခဲ့တာလဲ။နော်။ပြောမယ်ဆိုလို့ရှိရင်တော့တမျိုးတော့ဖြစ်တယ်ရှင်။ကျွန်တော်ကိုယ့်ကိုယ်လည်းကိစ္စကိုသဘောမကျဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့တွေမှာတစ်ခါလေကြာလို့ရှိရင်မလိုလားတဲ့အကြံတရားတွေရှိတယ်။နော်ဥမာကိုယ်နှကားဆိုလို့ရှိရင်မြေပြင်မှာရှိနေတဲ့သူမြေပြင်မှာတိုက်ပွဲဝင်နေတဲ့အဖွဲ့တစ်ခုရဲ့ခေါင်းဆောင်နော်အဲ့လိုမျိုးဖြစ်တဲ့အတွက်တချို့အရာတွေမှာမှားနေတယ်မှားနေတယ်မှားနေတယ်လို့တော့မပြောရတဲ့သူတွေအများကြီးပဲနော်အဲ့အများကြီးတဲမှာကျမပါတယ်နော်ပြီးခဲ့တဲ့နှစ်ဒီအချိန်ပြီးခဲ့တဲ့နှစ်တနှစ်နဲ့လွန်ခဲ့တဲ့တနှစ်နဲ့10ရက်10ရက်ပေါ့နော်တနှစ်နဲ့10ရက်အကြာမှာအကြာကလေးကကျမဒီပြည်သူကိုပြောပြရမယ့်ကိစ္စကိုနော်တစ်ချိန်လုံးပြောရမယ်ဆိုလို့ရှိရင်အဲ့လိုမျိုး fan တွေပေါ့နော် fan တွေ fan တွေကလေဝင်ပြီးတိုက်ခိုက်မှာလို့နော်ပြတော့လို့ရှိရင်နောက်တစ်ခုကကြာနေကမြေပြင်မှာမဟုတ်ဖဲနဲ့เนาะနေကဘာလို့မြေပြင်ရသူကိုပြောရတာလဲဆိုတော့စကားတွေကိုအပြောမခံနိုင်တဲ့အတွက်အလိမ်မာကြီးပြီးတော့เนาะဒီနေ့ဒီချိန်ကျမှပြောပဲပြောရတာအဲ့တော့ကျွန်တော်တို့ကျွန်မလေး guilty ဖြစ်တယ်ဒီလိုမျိုးကိစ္စရက်တွေဒီမြေပြင်မှာမြေပြင်မှာမြေပြင်မှာနေကဒီပမှာမတို့ကမြေပြင်မှာဆိုတဲ့စကားတွေနဲ့ပဲကျွန်တော်တို့မှာတိတ်တိတ်ပြီးတင်းကြီးခံနေရတဲ့ကိစ္စရက်တွေအများကြီးဖြစ်တယ်เนาะအဲ့အတွက်ကြောင့်ကျမဒီနေ့ပြောမယ့်စကားလေးကိုဆုံးအောင်နားထောင်ပေးပါနော်ကျမဒီမြေပြင်မှာဓာတ်ရိုက်ဟိုပေါ့နော်အပြင်မှာဓာတ်ရိုက်သွားပြီးမနှိမ့်နိုင်မင်းနဲ့တဲ့မလားဓာတ်ရိုက်မပြောဘဲနဲ့ကျမလိုင်းပေါ်မှာတက်ပြီးဖောင်းထူတာမျိုးလားဆိုတာကိုကျမပြောတဲ့စကားဆုံးသွားပြီဆိုတော့မှဆုံးဖြတ်ပါနော်ကျမတို့မှာဘာလို့ဒီလောက်ထိပြီးခဲ့တဲ့နှစ်ကကိစ္စရက်ကိုဒီနေ့မှဘာလို့ပြောတာလဲဆိုဒီနေ့မှပြောရတာမလို့ပြီးခဲ့တဲ့နှစ်ကလည်းပြောလိုက်လို့ရှင်အဲ့တုန်းကအချိန်ကပြောလိုက်မယ်ဆိုသူ့ဖန်လေးဝိုင်းကြိုက်မှာကိုကြောက်လို့နော်သူ့ဖန်တွေကဘုန်းကောင်ကမထိနဲ့ဆိုတဲ့အရာတွေနော်အဲ့လိုမျိုးတွေဝိုင်းပြီးကျမတို့ကိုနေရမြေပြင်မှာမဟုတ်ဘဲနဲ့မြေပြင်ကသူ့ကိုပြောရမလားဆိုပြီးတော့နော်ကျမတို့ပြောမှဆိုးတဲ့အတွက်ကျမထိတ်တိုက်မတွေ့ချင်ဘူးနော်ပြီးတော့ဘုန်းကားဒီစကားပြောတာအင်မတန်လေပတ်တယ်နော်အင်မတန်လေပတ်တယ်အင်မတန်ပါနဲ့တယ်အဲ့ဒီအတွက်ကျမပုံစံနဲ့ဒီမဖြစ်မဘလို့ထိတ်တိုက်မတွေ့တာကောင်းတယ်ဆိုတဲ့ပုံစံမျိုးနဲ့ကျမဒီမပြောခဲ့တာနော်အဲ့ဒါဒီလည်းကျမရဲ့ပြက်ကွက်မှုတစ်ခုဖြစ်ခဲ့တယ်နော်ဒီမှာအစားကလေအဆုံးထိကိုပြောပြပါမယ်နော်ပြည်သူတွေအနေနဲ့ကိုယ့်ဘာသာကိုစဉ်းစားဆုံးဖြတ်ပါစဉ်းစားသုံးသပ်ပါနော်ကျွန်မအခုပြောသွားမယ့်ကိစ္စရက်တွေဒီမှာစစ်ရေးအရာ keyword လို့ဝယ်ရမယ့်ကိစ္စရက်တွေဘာတစ်ခုမှမပါပါဘူးနော်ပါမယ်ဆိုလို့ရှိရင်လည်းအဲ့ဒီပါမယ်ဆိုလို့ရှိရင်လည်းအဲ့ဒီကိစ္စရက်တွေအားလုံးဒီဘုံနဂါးဒီ live ပေါင်းများစွာမှာနော်တစ်နှစ်ကျော်အတွင်းမှာနော် live များစွာမှာပြောထားပြီးသားကိစ္စရက်တွေဖြစ်ပါတယ်နော်ပထပိတာကိစ္စရက်တွေဖြစ်တဲ့အတွက်နော်ကျမဒီနေ့ပြောတဲ့အထက်မှာလုံခြုံရေးကျိုးပေါက်စီရဲ့စကားဘာတခွန်းမှပြောသွားမှာမဟုတ်ပါဘူးအဲ့ထက်မှာပါတဲ့စစ်ရေးကိစ္စရက်တွေဒီလေဘုန်းနဂါးကိုယ်တိုင် live ပေါင်းများစွာထဲမှာနော် live ပေါင်းများစွာထဲမှာသူပြောသွားပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ကျမကဒီနေ့အစအဆုံးကိုပြောပြပါမယ်အဲ့တော့
ဆောက်ဝယ်ပြောရမယ်ဆိုလို့ရှိရင်เนาะဘုန်းကားနဲ့ကျမနဲ့ဘယ်လိုစပြီးတည်ခဲ့လဲဆိုတော့ဘုန်းကားဆိုတဲ့ MRD အနေနဲ့ပေါ်ပေါက်မလာခင်အချိန်ပေါ့เนาะပေါ်ပေါက်မလာသေးခင် plan နေမှာ PPDF အနေနဲ့เนาะ PPDF အနေနဲ့အဖွဲ့ရှိနေတဲ့အချိန်မှာကလေးကကျမတို့သူတို့အဖွဲ့ကိုထောက်ပို့ခဲ့တယ်เนาะသူတို့အဖွဲ့ကိုထောက်ပို့ခဲ့ပါတယ် PPDF ကိုကျမထောက်ပို့ခဲ့တယ်ဘုန်းကားနဲ့ဘယ်လိုတည်ခဲ့လဲဆိုတော့ဘုန်းကားအဲ့ချိန်တုန်းကဘုန်းကားဆိုအခုချိန်အခုလိုမျိုးနာမည်ကြီးသေးတာမဟုတ်ဘူးเนาะเนาะဘုန်းကားဒီရှင်တော့မသိသေးဘူးเนาะအခုဘုန်းကားရဲ့ဘုန်းကားကိုဘာဖြစ်တယ်ညာဖြစ်တယ်ဘုန်းကားကိုမထိညက်လို့ပြောနေတဲ့သူတွေမသိသေးတဲ့အချိန်เนาะ PPDF အနေနဲ့ရှိနေတဲ့အချိန်မှာကတည်းကကျမဒီသူတို့အဖွဲ့ကိုထောက်ပို့ခဲ့တယ်เนาะအဲ့တော့အဲ့ချိန်မှာပလင်းနယ်မှာ PRA ဆိုတဲ့အဖွဲ့တစ်ခုရှိတယ် People Revolution Army ဆိုတဲ့အဖွဲ့တစ်ခုရှိတယ်เนาะPRA ကလည်းတဆင့်เนาะသိရတယ် PRA ကတဆင့်ဘာလို့သိရတာလဲဆိုတော့ PRA ဒီပလဲနေမှာတိုက်ပွဲဝင်ပလဲနေမှာစပြီးအခြေဆိုင်စစ်တင်တန်းနေပေးနေတဲ့အချိန်ဖြစ်တယ်ခေါင်းဆောင်နာမည်ဒီဘိုဂျပန်ဆိုတဲ့ခေါင်းဆောင်ဖြစ်တယ်အဲ့တော့ဒီမှာက PRA ရဲ့ဦးဆောင်အဖွဲ့ဝင်တွေထဲမှာပါတဲ့သူတွေထဲမှာကျမရဲ့တော်လှန်ရေးမတိုင်ခင်ရန်ကုန်မှာကလေးကတိခဲ့တဲ့လူတွေထဲမှာသူတွေပါနေတယ်အဲ့တော့သူတို့နဲ့ပတ်သက်ပြီးကျမက PRA ကိုတိပြီးတော့ PRA ကိုထောက်ပို့တာကြီးလုပ်တယ်ထောက်ပို့တဲ့အချိန်မှာ PRA ဘက်ကလည်းဗာတိရလဲဆိုတော့ပလင်းနေမှာ PRA အဖွဲ့ကိုလက်မခံဘူးမကြည့်ဘူးဆိုတဲ့စကားတွေပေါ့နော် PRA အဖွဲ့ကိုမောင်းထုတ်မယ်ဆိုတဲ့စကားတွေထွက်နေတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကပလဲဒေတာခံနေမဟုတ်ဖင်းနဲ့ပလင်းနေမှာလာအခြေဆိုင်လို့ပလဲ PDF ကမကြည့်ဘူးတဲ့။နော်အဲဒါကြောင့်မလို့ကျွန်တော်တို့တော့ခုနေနဲ့ဒုက္ခရောက်နေတယ်ဆိုတာကိုကျွန်မသိရတယ်နော်တီးရတဲ့အချိန်မှာအကိုတို့ရေနေမြေတစ်ခုထဲမှာပေါ့နော်နေမြေတစ်ခုထဲမှာနှစ်ဖွဲ့ဖြစ်ဖြစ်သုံးဖွဲ့ဖြစ်ဖြစ်အားလုံးစီးလုံးအောင်စီးလုံးစီစဉ်နေအခုပန်ဆယ်လို့စီကထောက်ပံ့မှုကျွန်တော်တို့ PR တွေရရတယ်ဆိုတော့ပို့ပြီးတော့မကြည့်မပြူဖြစ်လာတယ်ဆိုတော့ဒီမှာစစ်တယ်မှာဘယ်လိုခံစားရလဲဆိုတော့အော်ငါငွေလေးသိန်း50တရာထောက်ပံ့ပြီးတော့ပေါ့နော်အာဒီမြေပြင်အဖွဲ့တို့ကိုဘယ်လိုကောင်းလဲပို့ပြီးကွဲပြားအောင်လုပ်နေတယ်လို့ဖြစ်နေမလားမသိဘူးဆိုပြီးတော့နော်အဲဆိုရင်ကိုကြီးကျွန်မတက်နိုင်တယ်လို့စီယုံကြည့်ပါမယ်နော်အကိုတို့လည်းဒီမြေပြင်မှာမြေပြင်အဖွဲ့ရင်းနဲ့ဟိုပေါ့နော်မြေပြင်ဒေသခံအဖွဲ့ရင်းနဲ့နော်ကြီးကြီးပြူပြူဖြစ်အောင်ဆက်ဆံရေးတိဆောက်ပါဆိုပြီးတော့နော်ကျွန်မဘုန်းကားတို့ဆက်တွေ့တယ်ဆက်တွေ့ပြီးတော့နော်အညီမျှဖြစ်အောင်ကျွန်မမြင်းနဲ့ထောက်ပံ့တယ်ပလဲနေကိုထောက်ပံ့ပြီဆိုလို့ရှိရင် PRA ကိုထောက်ပံ့ရင် PPDF ကိုလည်းကျွန်မထောက်ပံ့တယ်နော်မှတ်မိကြအောင်မလားမသိဘူးတချို့ကတတိမထားမိတာ PPDF ဒီဘုန်းကားရဲ့အဖွဲ့ MRD မဖြစ်ခင်ကအဖွဲ့ဆိုတာကိုလူတွေကအခုချိန်မှာမေ့ကောင်းမေ့သွားလောက်ပြီနော်အမြဲတမ်းပလဲနေကိုထောက်ပံ့တဲ့အခါဆိုလို့ရှိရင်ဒီမှာ certificate နှစ်ဆောင်ကို PR ရဲ့ certificate နဲ့ PPD ရဲ့ certificate ကိုအတူတူတင်ပေးခဲ့တယ်နော်။ဘာလို့လဲဆိုတော့စီလုံးစီချင်လို့ဟိုဘယ်လိုခေါ်မလဲတစ်ခွက်နဲ့တစ်ခွက် तू ကတော့ပတ်စံရတယ် तू ကတော့ပတ်စံမရအောင်အဲ့လိုမျိုးနဲ့ပတ်သက်ပြီးမြေပြင်မှာမကြီးမဖြူမဖြစ်စီချင်လို့ဒီမှာဓာတ်ရိုက်ပေါ့နော်ဝင်ပြီးတော့ဝင်ညှိပေးခဲ့တယ်ဝင်ပြီးတော့သူတို့ကိုဝင်ပြီးထောက်ပံ့ပေးခဲ့တယ်နော်။အဲ့တုန်းကဘုန်းကားဆိုတာဖုန်းကားဆိုတာလည်းလူသိမများသေးတယ်လို့နော်အခုလိုမျိုးတာဝကတွေနဲ့လည်းမရှိသေးဘူးနော်အခုလိုမျိုးတာဝကလို့ကျွန်မဆိုလို့ရှင်တဲ့သဘောကဘုန်းကားနဲ့ဓာတ်ရိုက်မပတ်သက်တော့ညာလေဘုန်းကားကိုအခြေပြုတ်ပြီးတော့ဘုန်းကားနံမဲနဲ့နော်ဘုန်းကားနံမဲနဲ့ဘုန်းကားရဲ့ထောက်ပို့လေးလို့ဘာလို့လိုင်းပေါ်မှာလေးချိန်နေကြတဲ့အုပ်စုကြီးနော်အဲ့အုပ်စုကြီးမရှိသေးဘူးနော်အဲ့ချိန်ကလေးကကျွန်မထောက်ပံ့လာတာဖြစ်တယ်နော်နောက်ပိုင်းမှာဘုန်းကားကလူသိများလာတယ်နံမဲကြီးလာတယ်နော်မြေပြင်မှာပလဲနဲ့ပတ်သက်တဲ့သတင်းတွေလည်းကျွန်မတို့ကြားရတယ်အဲ့ဒီအချိန်မျိုးမှာကျမသူတို့ MRD ဆိုပြီးဖြစ်သွားတဲ့အချိန်မှာကျမမထောက်ပံ့ဖြစ်တော့ဘာလို့မထောက်ပံ့ဖြစ်တော့တာလဲဆိုတော့ထောက်ပံ့မှုကိုပေါ့နော်အဲနည်းနည်းယော့သွားတယ်ဘာလို့ယော့သွားတာလဲဆိုတော့ဘုန်းကားကနည်းနည်းကြီးလာပြီနည်းနည်းကြီးလာတာဖြစ်တဲ့အတွက်ဘုန်းကားကိုထောက်ပို့မှုတွေအများကြီးရောက်ရှိနေပြီနော်အများကြီးရောက်ရှိနေပြီဖြစ်တဲ့အတွက်ကျမတို့ရဲ့တာဝန်ဒီဟိုဘယ်လိုခေါ်မလဲဓာတ်ရိုက်လူတန်းဖို့အလှခံဖို့အဆင်မပြေတဲ့အဖွဲ့ကိုထောက်ပံ့ရတာဖြစ်တယ်အဲ့တော့ဘုန်းကားကကြတော့သူဓာတ်ရိုက်လည်းအလှခံနေတယ်ပြီးတော့သူဒီလည်းနည်းနည်းကြီးပေါ့နော်ဆယ်လီတယောက်ဖြစ်လာပြီဖြစ်တယ်အဲ့ခါကျတော့ကျမတို့ဒီသူ့ရဲ့ထောက်ပို့မှုရရှိမှုကိုလည်းခံနိုင်လို့ရတယ်။အဲ့တော့မြေပြင်မှာထောက်ပို့မှုမရသေးတဲ့အဖွဲ့တွေကိုဦးစားပေးပြီးတော့နော်ကျမသွားပြီးထောက်ပို့တယ်။အဲ့တော့အဲ့ချိန်မှာသူနဲ့ကျမနဲ့ဒီခဏနည်းနည်းပါးပါးအဆက်အသွယ်တော့ပြတ်သွားတယ်နော်။နောက်ပိုင်းမှာအားလုံးမှတ်မိကြအောင်လားမသိဘူး။ပြီးခဲ့တဲ့နှစ်ပေါ့နော်6လပိုင်း9လပိုင်းလောက်မှာ6လပိုင်း9လပိုင်းလောက်မှာဘုန်းကားနဲ့ဒေါက်တာအငင်းငယ်ရဲ့အင်တာဗျူးထွက်လာတယ်နော်။ဘုန်းကားနဲ့ဒေါက်တာအငိမ့်တို့ရဲ့အင်တာဗျူးထွက်လာတယ်။အဲ့ချိန်မှာဘုန်းကားကဒီမြေပြင်မှာသူဘလို့ပေါ့နော်ဟိုဘလို့ခေါ်လဲ MOD ကဘလို့မထောက်ပံ့ဘူးဆိုတာတွေပြောတယ်။အဲ့မှာအင်တာဗျူးတွေဇက်တိုင်း live တွေဇက်တိုင်းပေါ့နော်။ live တွေဇက်တိုင်းအဲ့မှာအဲ့တုန်းကကိစ္စရက်တွေမှတ်မိရင်သိပါလိမ့်မယ်နော်။ live တွေဇက်တိုင်း MOD ကမပေးဘူး MOD ကမထောက်ပံ့ဘူးဆိုတဲ့ကိစ္စရက်တွေကိုကြားတဲ့အခါမှာဟို MOD ပေါ်မှာလည်းဝေဖန်မှုတွေပေါ့နော်ဝေဖန်မှုတွေအများကြီးဖြစ်လာတယ်။
ဝေဖန်မှုတွေအများကြီးဖြစ်လာတော့ကျမကဘလို့မြင်လဲဆိုတော့ဟာ MOD ကဘာလဲပေါ့နော်ဘုန်းကားလူမျိုးလူမျိုးတော်မှပဲမထောက်ပံ့နေနေပေါ့နော်အခုလိုမျိုးဘုန်းကားလူမျိုးဆိုတာကအွန်လိုင်းပေါ်မှာလည်း influence ဖြစ်တယ်နော်မြေပြင်မှာလည်းသူ့ရဲ့အဖွဲ့ကြီးရှိနေတယ်ဒီလိုအဖွဲ့မျိုးကိုတော့မထောက်ပံ့ဘူးမစီရင်နိုင်ဘူးလားဆိုပြီးကျမက MOD ကိုကျမက complaint တက်တာနော်ပြောမယ်ဆိုဘုန်းကားဘက်ကလည်းကျမတော့ပြောတာ MOD ကိုနော်အခုလိုမျိုး online ပေါ်မှာတစ်ချိန်လုံးဟိုသူအဲ့တုန်းက live တီတက်လာတယ်နော်ဘယ်သူလဲဟိုကဘယ်သူလဲဒေါက်တာအငင်းဒေါက်တာအငင်းနဲ့ live ဆိုရင်အပေါ့ဆုံးပဲအဲ့ချိန်မှာဥယျာဉ်မော်လည်းဆဲဆဲခံလိုက်ရတာပေါ့စာကိုကျင်းနေရပဲနော် MOD ကမထောက်ပံ့လို့ MOD ကမထောက်ပံ့လို့ဆိုပြီးပြည်သူတွေကြားထဲမှာဘယ်လိုခေါ်မလဲဝေဖန်မှုတွေအရင်မြင့်တက်ခဲ့အဲ့လိုမြင့်တက်တဲ့အချိန်မှာကျမကဘယ်လိုမြင်လဲဆိုတော့ဟာ MOD ကဒါညံ့တာပဲနော်ဟိုဘုန်းကားလိုလူမျိုးကိုနော်ဘုန်းကားလိုလူမျိုးဘာလို့မစီရင်နိုင်ရတာလဲနော်ဘာဖြစ်လို့မထောက်ပံ့နေထားရတာလဲဒါဒီပြောမယ်ဆိုလို့ရှိရင်စီမံခန့်ခွဲတာဘယ်လိုမျိုးခန့်ခွဲနေတာလဲဒါကတော့ငါတို့အနေနဲ့ MOD ကိုတွန်းရမယ်တကယ်တော့မှဘုန်းကားကထောက်ပံ့မှုတွေမရဘူးဆိုရင်ထောက်ပံ့မှုတွေရအောင်ငါတို့ကတွန်းပြရမယ်ဆိုတဲ့စိတ်နဲ့ကျမက MOD ကိုသွားပြီး complaint သွားတက်တာနော် MOD ကိုသွားပြီး complaint တက်တော့ဘာဖြစ်လို့ဒီလိုမျိုးဘုန်းကားကိုမထောက်ပံ့ရတာလဲဆိုပြီးကျမသွားမေးတယ်သွားမေးတဲ့အခါမှာနော်MOD ကနေပြီးတော့သူတို့ထောက်ပံ့ထားပါတယ်ဆိုပြီးကျမကိုပြောတယ်နော်သူတို့ဘုန်းကားနဲ့ပတ်သက်ပြီးတော့သူတို့ဒီဟာတွေထောက်ပံ့ထားပါတယ်ဆိုပြီးသူတို့ကျမကိုဟိုစိတ်ရင်းပေးတာတော့မဟုတ်ဘူးနော်ဘယ်ရာတွေထောက်ပံ့ထားပါတယ်ဆိုပြီးသူတို့ကပြောပြတယ်နော်သူတို့ဒီမထောက်ပံ့တာမဟုတ်ပါဘူးဘုန်းကားကိုသူတို့ထောက်ပံ့ပါတယ်ဒီပစ္စည်းတွေသူတို့ပေးထားပါတယ်ဆိုတော့ကျမအဲ့ဒီပမာဏတွေကိုတွက်လိုက်တဲ့အချိန်မှာဒေါ်လာ5သိန်းဝန်းကျင်လောက်ရှိတယ်နော်ဒေါ်လာ4သိန်း5သိန်းဝန်းကျင်လောက်ရှိတယ်နော်ဒေါ်လာ၄၅သိန်းဝန်းကျင်ဆိုတော့အဲ့ချိန်ကာလကပြီးခဲ့တဲ့နှစ်ဟိုကဩဂတ်လောက်ဆိုတော့ဒါ MRDA ကလည်းပို့ချုပ်ဟိုကဗလဲ MOD ရဲ့တရင်တက်ခွဲဖြစ်တာဒီ၃လပိုင်းရမှာဖြစ်တာ၃လပိုင်းရမှာဖြစ်တဲ့အချိန်ဒီမှာနော်၃လပိုင်းလောက်ကမှဖြစ်တဲ့အချိန်ဒီမှာ၅လအတွင်းမှာပေါ့နော်ဒီလောက်ပမာဏကိုထောက်ပံ့ထားတယ်ဆိုတော့ကလေပြောရမယ်ဆိုလို့ရင်မရပါဘူးလို့ဘုန်းကအဲ့လောက်ပုံနေရမယ်အနေထားမဟုတ်ဘူးဒီကအဲ့တော့ကျမဘာလို့တန်ရဝင်သွားလဲဆိုတော့ဒါဆိုရင် MOD ကပေးတယ်နော် MOD ကပေးတယ်ဘုန်းကားကမရဘူးဆိုတော့ဂျာရီကဖျက်ဆားနေတဲ့သူများရှိနေသလားနော်အဲ့တော့ جماعه အခုစကားဖြတ်လို့ဒီနေရာ request လုပ်ချင်ပါတယ် جماعه ဒီနေ့ပြောနေရတဲ့ live ဒီနော်စကားအမှားပါလို့မရပါဘူးနော်ဒီပဲဖြစ်ရပါမယ် جماعه စကားကိုတည်တည်ချာချာဘာလို့ဆိုတော့တော်နေဤဘတ်တာအချင်းချင်းဖြစ်တဲ့အတွက်နော်စကားကို جماعه ဒေါသလည်းပါလို့မရဘူးနော်ကျမပြောသွားတဲ့အထက်မှာ info လွဲတွေပါသွားလို့လည်းမရဘူးအဲ့ဒီအတွက်ကျမရဲ့ဒီ comment ဒီမှာနော်ကျမအခုပြောနေတဲ့ comment ဒီမှာထင်ကြီးတွေပေါ့နော်ထင်ကြီးတွေရန်လိုတဲ့စကားတွေမပြောချဘူးမြစ်တာရက်ခံနေနော်ဘုန်းကားကိုလည်းမကောင်းမပြောနဲ့နော်ကျမကိုလည်းဟိုလိုဒီလိုကျမကိုဒီစကားပြောနေတဲ့အချိန်မှာစကားမှားအောင်လို့နော်ကျမကို comment ပေးတာမျိုးတွေနော်အဲ့ဒါတွေဝင်ပြီးမမှတ်မှန်းလို့ကျမဒီက request လုပ်ချင်ပါတယ်ကျမပြောတဲ့စကားစုံအောင်နားထောင်ပြီးသွားမှ cancel လို့ဒီကိစ္စကိုonline မှာတက်ဖွာခြင်းထားလားသိလားเนาะညှိနှိုင်းမှုကြိုးစားပြီးခဲ့လားဆိုတော့တခါလေးသိသွားမှာပါเนาะအဲ့တော့ဗဇက်ပေါက်လေးပိတ်ထားပေးပါပြောခြင်းလားเนาะအဲ့တော့နောက်တစ်ခုကဘူးကျမပြောနေတဲ့စကားပဲရောက်တော့ဆိုသူက MRDA ဒီเนาะကျမအခုမှတ်ထားပါတယ်เนาะ MRDA ဒီခဏရက်နေမှာလေ14/3/2022မှာမှเนาะတရင်လေးရင်းကို MOD ကအတည်ပြုခဲ့တာဖြစ်တယ်အဲ့တော့ကျမနဲ့ဘုန်းကားနဲ့စကားပြောတဲ့အချိန်ဒီ August လာဖြစ်တယ်ဖြစ်တဲ့အတွက် August 3လပိုင်းဆို March လ April May June July August 5လပေါ့เนาะဒီ5လအတွင်းမှာ MOD ကနေထောက်ပံ့ထားပါတယ်ဆိုတဲ့စည်ရင်းအရာဆိုလို့ရှိရင်ဒေါ်လာ4သိန်းကျော်ဝင်းကျင်ရှိတယ်အဲ့တော့ဒီ9လအတွင်းမှာဒေါ်လာ4သိန်းကျော်တော့ထောက်ပံ့ထားတဲ့ကိစ္စကိုဘုန်းကားကဘာဖြစ်ဖို့များမရဘူးလို့အင်တာဗျူးတွေမှာပြောနေရတာလေဒါဆိုရင် MOD ကပေးရထားနဲ့ဘုန်းကားကမရဘူးဆိုတော့ဂျားထဲမှာဖျက်ဆားနေတဲ့သူရှိနေသလားနော်ကျမအဲ့ဒါကိုတနေ့ရောက်ဝင်သွားတယ်တနေ့ရောက်ဝင်သွားတဲ့အတွက်ကျမကဒီကိစ္စကိုသိချင်တဲ့အတွက်ကျမ online ပေါ်မှာတက်မပြောဘူးနော်ကျမ online ပေါ်မှာပြီးခဲ့တဲ့နှစ် August လတည်းကပြောရမယ့်စကားတွေနော်ကျမ online ပေါ်မှာတက်မပြောဘူးကျမဘုန်းကားစီကိုဖုန်းခေါ်ရတယ်နော်ဘုန်းကားဆိုဓာတ်ရိုက်ဖုန်းခေါ်ရတယ်နော်ဓာတ်ရိုက်ဖုန်းခေါ်ပြီးတော့ဖုန်းခေါ်ဖို့ကျွန်မချိန်တာပေါ့နော်အစာပို့လေအကိုကြီးရဲ့စကားပြောလို့ရမလားဆိုတော့ရတယ်မပန်းနော်ရတယ်မပန်းဆိုတော့ကျွန်မလူတွေရဲ့စကားပြောတာ
ကျမနဲ့ဒီနေ့နှစ်ယောက်ထဲစကားပြောရင်ကျမဘယ်တော့မှ record လုပ်လို့မရှိ recording လုပ်လို့မရှိအဲ့ဒါဒီ edit လို့ယူဆတဲ့အတွက်ကျမ recording လုပ်ထားတာမျိုးမရှိဘူးဒါပေမဲ့ကျမတယောက်ထဲရဲ့စကားဖြစ်မှာဆိုတဲ့အတွက်နော်ယုံကြည်ရတဲ့သူတော်လန်ရေးနဲ့နီးစပ်တဲ့သူနော်ပြီးတော့မြေပြင်အဖွဲ့လေးစီကိုထောက်ပို့နေတဲ့သူမြေပြင်အဖွဲ့လေးနဲ့အနီးကပ်လှုပ်ဆောင်နေတဲ့သူတယောက်ကိုကျမတတ်သိအနေနဲ့ခေါ်သွားတယ်အဲ့ဒါဘာဖြစ်လို့ခေါ်သွားတာလဲဆိုတော့ဘုနကားရဲ့စကားပြောစွမ်းရည်ကိုလန့်တယ်ကျမတို့တည်းတမပြောလို့ရှိရင်ဘလို့ဘွာဆိုပြောချပြလိုက်တာနော်ဘုနကားကကျတော့သူကစကားပြောအရန်ကျွမ်းကျင်လိမ့်မာတဲ့အတွက်တော့ကြဘုန်းကားစကားကလည်းပြီးကျမစကားဖြစ်သွားမှာဆိုလို့ကျမ record လည်းမယူဘူးပေါ့နော်ယူစရာမလိုဘူးတော်လန်ရေးသမားတယောက်နဲ့စကားပြောတဲ့အခါမှာသူပြောတဲ့စကားတွေကိုကျမ recording ယူထားတယ်ဆိုတော့ဒါကျမမယူသားလို့နော်အဲ့တော့ကျမ recording ယူမထားဘူးဒါပေမဲ့သူပြောတဲ့စကားကကျမပြောတဲ့စကားဖြစ်မှာဆိုလို့ကျမယုံကြည်စိတ်ချရတဲ့သူတယောက်ဂျာနီတယောက်ပြီးတော့ဘုန်းကားကိုချစ်ခင်လေးစားတဲ့သူတယောက်ကိုကျမခေါ်သွားတယ်နော်အဲ့တော့ဘုန်းကားဘက်ကလည်းပြီးတော့ကျမက zoom meeting နေနဲ့ပြောမှထင်တာဒါပေမဲ့ဘုန်းကားကကျမကို satellite phone နဲ့เนาะအဲ့ဒီအကူနဲ့ကျမနဲ့စီ3 way phone ခေါ်လာတယ်။ကျမနည်းနည်းတော့ဖြားသွားတယ်เนาะ။ပတ်ဆက်မရဘူးမရဘူးလို့တောက်လျှောက်ပြောနေတဲ့သူတယောက်ကเนาะ USA ကိုเนาะ satellite phone နဲ့เนาะ3 way phone ကျွန်းကျင်3 way phone ခေါ်လာတယ်။ကျမနည်းနည်းတော့ဖြားသွားတယ်เนาะ satellite phone ဆိုတာကအရန်စည်းကြီးတယ်เนาะလာစင်ကြီးပြရတာအရန်များတယ်MOD မှာတော့မှအဲ့ satellite phone မရှိနော်ပြီးတော့ MOD မှာတော့မှ satellite phone မရှိဆို MOD ကလူတွေတောင်မှအဲ့လို satellite phone ကိုအကုန်လုံးမသုံးနိုင်ဘူးလို့ဆိုလိုတာနော်မသုံးနိုင်ဘူးနော်ကလောက်လာစင်ကြီးမနေပေးရတဲ့ဖုန်းဖြစ်ပြီးတော့အဲ့ချိန်မှာသခိုင်းတစ်ခွင်လုံး internet ဖြတ်ခံထားရတဲ့သူဖြစ်တယ် internet ဖြတ်ခံထားရတဲ့အချိန်ဖြစ်တယ်အဲ့ချိန်မှာဘုန်းကားတီအာအမြဲတမ်း line ရနေတယ်အမြဲတမ်း live တီးလွှင့်နေတယ်နော်ကျွန်မစီကိုဖုန်းခေါ်လာတော့လေ satellite phone နဲ့ 3 way phone ခေါ်လာအဲ့တော့နည်းနည်းတော့ဖြားသွားတယ်ပေါ့နော်ဒါနဲ့ကျွန်မကသူနဲ့စပြီးတော့စကားပြောတဲ့အချိန်မှာ3ယောက်ပေါ့3ယောက်စကားပြောတယ်အကိုကြီးအကိုရဲ့ live တွေပြီးတော့အာဒေါက်တာအငင်းရဲ့ interview တွေကျွန်မကြည့်ရပါတယ်ကြည့်ရတဲ့အခါမှာကျွန်မကအကိုတို့ဘက်ကလည်းအကိုတို့ MOD ကအထောက်ပံ့မပေးဘူးဆိုလို့ရှိရင်ကျွန်မတို့က MOD ကိုအာ MOD ကိုတွန်းအားပေးဖို့အတွက်ပေါ့နော်ကျွန်မ MOD ကိုမေးပါတယ်အခုဘာဖြစ်လို့ဘုန်းကားရဲ့အဖွဲ့ကိုမထောက်ပံ့ရတာလဲ MOD MRD ကိုဘာလို့မထောက်ပံ့ရတာလဲဆိုကျွန်မမေးတယ်ပေါ့နော်ကျွန်မမေးတဲ့အချိန်မှာ MOD ဘက်ကလည်းသူတို့ဓာရီထောက်ပံ့ထားပါတယ်ဆိုပြီးကျွန်မကိုပြောပြလာတယ်အဲ့ဒီပြောပြလာတဲ့အခါကျတော့အကိုအိပ်ပစံပမာဏတည်လည်းမနေပါဘူးအဲ့တော့အကိုတကယ်လို့မှအကိုကလည်းမရဘူးလို့ပြောနေတယ်ဆိုတော့ဂျားတဲ့ကတယောက်ကမြဖြတ်စားနေသလားအဲ့တော့ကျမတန်တရားရှိရဲ့အတွက်တိကျင်လို့လာပန်းပြီးတော့ဆက်သွယ်ပြီးမေးမြန်းတာပါဆိုပြီးကျမမေးတယ်မေးတော့အဲ့တော့ကျမဒီနေရာလေးဒီနေ့အခုပြောမယ့်စကားလေးကိုပေါ့နော်အခုပြောမယ့်စကားလေးကိုတိတိကျကျလေးနားထောင်ပေးစီခြင်းပါတယ်နော် MOD ကလေးပြီးတော့ဘုန်းနဂါးကိုကျမတို့ဖုန်းပြောတဲ့နေ့တည်ဩဂတ်စ်လ14ရက်နေ့2022ဩဂတ်စ်လ14ရက်နေ့ပါနော်ဩဂတ်2022ဩဂတ်စ်လ14ရက်နေ့မှာသူနဲ့ကျမနဲ့ဒီကယုံကြည်စိတ်ချရတဲ့ဘုန်းကားကိုလေးစားတဲ့အကိုတယောက်နဲ့၃ယောက်အတူတူစကားပြောတာဖြစ်ပါတယ်။အဲ့ချိန်မှာ MOD ကလည်းပြီးတော့ဘုန်းကားကိုနော်ထောက်ပံ့ထားပါတယ်ဆိုတော့ကျမကိုပေးတဲ့စရင်ပေါ့နော်။ကျမကိုပေးတဲ့စရင်ကိုကျမဒီကလည်းပြောပြပါမယ်။နော်။ဒါဒီစီရီးလျိုဝက်ချက်လည်းမဟုတ်ဘူးနော်။မပေးဘူးနဲ့တစ်ချိန်လုံးပြောနေတာဖြစ်တဲ့အတွက်ဒီပစ္စည်းတွေရထားပါတယ်လို့ကျမကပြောချင်တာ။နော်။အဲ့ဒါကဘာလဲဆိုတော့အစောဆုံးအဆင့်ပေါ့နော်ပထမဦးဆုံးအစောဆုံးမှာလက်နက်ငယ်5လက်ထောက်ပံ့ခဲ့တယ်တဲ့နော်လက်နက်ငယ်5လက်ထောက်ပံ့ခဲ့တယ်ပြီးတော့ဗရင်10လက်နော်လာ5လက်နဲ့နော်လက်ပစ်ပုံအလုံး50 3မျိုးကြီး5000နော်အဲ့တော့အဲ့ဒီပစ္စည်းတွေရဲ့အဲ့ဒီပစ္စည်းအခုကျွန်မကိုရွတ်ပြသွားတဲ့ပစ္စည်းတွေရဲ့ကာလအဲ့ကာလတန်ကြီးတည်ဒေါ်လာ2သိန်းဝန်းကျင်ရှိပါတယ်နော်အဲ့ဒါကဘယ်ရည်ပြီးတာလဲဆိုတော့နော်မဟာမိတ်တပေါင်းစုစစ်တေတာတည့်ရဲ့စစ်တေတာကုတ်ကဲမှုရုပ်ကုတ်ကဲမှုကလေစစ်တေတာမှုကလေတဆင့်เนาะဗရင်ဆယ်လက်လာလာ5လက်လက်ပြပုံအလုံး50နဲ့เนาะ3မျိုးကြီး5000ကိုထောက်ပံ့ခဲ့တယ်เนาะအဲ့တော့ဘုသူစီကတဆင့်ထောက်ပံ့တာလေဆိုတော့မိသွားမှာဆိုလို့ထပ်ပြောတာပါเนาะမဟာမိတ်တပေါင်းစုစစ်တေတာတည့်ရဲ့မဟာမိတ်တပေါင်းစုစစ်တေတာတည့်ရဲ့စစ်တေတာမှုကတဆင့်ထောက်ပံ့တာပါအလွယ်ကူဆုံးပြောရမယ်ဆို ERO ကလေတဆင့်ထောက်ပံ့တာပါเนาะအဲ့တော့ကျမကအဲ့ပစ္စည်းတွေကို
ထောက်ပံ့ထားတယ်လို့ပြောပါတယ်အပစ္စည်းတွေအကုန်ရပါသလားဆိုပြီးကျမမေးတယ်မေးတဲ့အချိန်မှာနော်ကျမတို့လှဲ့ပတ်ပြီးဖြေကျမလိုက်ပြီးမေးတယ်မဟုတ်ဘူးကိုကျမမေးချင်တာဒီပစ္စည်းတွေရပါသလားအကူလို့ရပါသလားတော်လိုင်းမိန်ကုန်းနေကျမကိုချွေပြီးတော့လှဲ့ပတ်ပြီးပြောတယ်နော်ရပါသလားဆိုရင်မေးကုန်းကိုလုံးဝမဖြေနော်ဘုန်းတော်ရဲ့စကားပြောစွမ်းရည်ကိုသူ့ရဲ့ life တွေကြည့်နေကြသူတွေနော်သူ့ရဲ့အပြောဆိုညံ့ညောမှုကိုကြည့်နေကြသူတွေဆိုလို့ရှိရင်သဘောပေါက်ပါလိမ့်မယ်နော်ဘုန်းတော်ကဒီစကားပြောတာအင်မတန်နော်အင်မတန်ကိုမှလဲဝဲတယ်နော်ဟိုတော်လန်ရေးထဲမှာနေနေတဲ့အညာသားတယောက်လိုမထင်မှတ်ထားရလောက်အောင်ကိုအင်မတန်ကိုစကားပြောစွမ်းရည်ပါနဲ့တယ်နော်အဲ့လိုမျိုးကျမမေးတဲ့မေးခွန်းကိုလုံးဝမဖြေဘဲနဲ့လှက်ပတ်ပြီးဖြေတယ်နော်လှက်ပတ်ပြီးပြောနေနောက်ဆုံးမဟုတ်ကိုကြီးကျမသိချင်တာကနော်ဒီပစ္စည်းဒီပစ္စည်းဒီပစ္စည်းတွေဒေါ်လာ2သိန်းဝန်းကျင်တန်ကြီးရှိရဲ့ဒီပစ္စည်းတွေကို MOD ကအကိုကိုထောက်ပံ့ထားတယ်လို့ပြောပါလေအကိုရပါသလားဆိုတော့နောက်ဆုံးဒဲ့နေတဲ့အခါကျတော့မှကျမကိုဘာပြောလဲဆိုတော့နော်ရတယ်ဒါပေမဲ့ MOD ကပေးတာမဟုတ်ဘူးတဲ့ KIA ကပေးတာတဲ့နော်ဆိုတော့ကျမတော်တော်ကြောက်နေရတယ်နော်MOD ကပေးတာမဟုတ်ဘူး KIA ကပေးတာဆိုတော့ KIA ကပေးတာပေါ့နော် KIA ကသူ့ကိုသဘောကျလို့ပေးတာနော် MOD ကပေးတာမဟုတ်ဘူးဆိုပြောတယ်မဟုတ်ဘူးအကိုဒီဟာနဲ့ပတ်သက်တဲ့ငွေကြီးပေါ့နော်ဒီမှာပတ်သက်တဲ့ဒီပစ္စည်းရနဲ့ပတ်သက်တဲ့ငွေကြီးက MOD ကကုန်ကြခံရတာနော်မဟာမိတ်တရားပေးတယ်ဆိုပေမဲ့မဟာမိတ်တရားဒီတဆင့်အကိုစီကိုပေးလိုက်တာဖြစ်တယ်နော်အဲ့တော့ဒါကိုဟိုဘယ်လိုခေါ်မလဲအကိုဒီပစ္စည်းရရလာလို့ကျွန်မသိချင်တာပါဆိုဟုတ်တယ်လေရတယ်ဒါပေမဲ့ကျွန်တော်သဘောပေါက်တာကျွန်တော်ခံယူတာကတော့ကျွန်တော်ကို MOD ကပေးတာမဟုတ်ဘူးเนาะ KIA ကပေးတာကျွန်တော်က KIA ကိုတောင်းလို့ KIA ကကျွန်တော်ရဲ့အရေးချင်းကိုယုံကြည်လို့ပေးတာတဲ့ MOD ကပေးတာမဟုတ်ဘူးဆိုပြီးတော့ငင်းဆိုတယ်เนาะအဲ့တော့အကိုရဲ့အားဆိုလို့ရှိရင်တော့အကိုထားကိုအထင်မြင်လွဲတာဖြစ်ကောင်းဖြစ်နိုင်တယ်ဒီပစ္စည်းတွေဒီ MOD ကပေးတာဖြစ်ပါလေဆိုအ ਨੇ ဆုံးတော့ကျွန်မအကိုဒီကိစ္စရဲ့ကိုလက်ခံဖြစ်စေမလက်ခံဖြစ်စေ MOD ကပေးတာဖြစ်ပါလေဆိုတော့အကိုသိအောင်ကျွန်မပြောတာပါဆိုကျွန်မအဲ့တော့ပြောလိုက်တယ်ဟုတ်ပြီနောက်ထပ်တစ်ခုကျွန်မထပ်မေးတယ်နောက်ထပ်တစ်ခုကကျတော့ဒေါက်တာဇော်ဝေစိုးစီကတဆင့်ပေါ့နော်ဒေါ်လာ2သိန်းဒေါက်တာဇော်ဝေစိုးစီကတဆင့်မဟုတ် sorry ဒေါက်တာဇော်ဝေစိုးရဲ့တိုက်တွန်းမှုနဲ့ဒေါက်တာဇော်ဝေစိုးကလည်း MOD ကိုတိုက်တွန်းလို့ဘုန်းနဂါးကဒေါက်တာဇော်ဝေစိုးနဲ့တွေ့တဲ့အချိန်မှာပြောတဲ့အတွက်ဒေါက်တာဇော်ဝေစိုးကနော်ဆရာကြီးဒေါက်တာဇော်ဝေစိုးက MOD ကိုဘုန်းနဂါးကိုထောက်ပံ့မှာဆိုပြီးတော့ထောက်ပံ့ကိုတိုက်တွန်းတယ်အဲ့လိုတိုက်တွန်းတဲ့အတွက် MOD ကဒေါ်လာ2သိန်းဘုန်းနဂါးရဲ့လက်နဲ့ဝယ်ယူမှုထဲမှာဒေါ်လာ2သိန်းစိုက်ထည့်ပြီးတော့ဝယ်ပေးတယ်เนาะအဲ့တော့အဲ့ပတ်စံဒေါ်လာ2သိန်းကိုအကူရပါသလားကျမမေးတယ်နော်မျက်နှာချင်းဆိုင်ပြောလို့မရဘူးလားဆိုတော့အခုကျမမျက်နှာချင်းဆိုင်ပြောခဲ့တဲ့ကိစ္စရက်ကိုအခုထိုင်ပြောပြနေတာเนาะပြီးခဲ့တဲ့ဩဂတ်14ရက်နေ့2022ခုနှစ်ဩဂတ်လ14ရက်နေ့ပြီးခဲ့တဲ့တစ်နှစ်နဲ့10ရက်အကြာတုန်းကကိစ္စရက်ကိုကျမမျက်နှာချင်းဆိုင်ပြောပြပြီးခဲ့ပြီးဝင်ညှိပေးခဲ့ပြီးတော့ပြီလို့ပြောပြနေတာเนาะဆောင်းအောင်နားထောင်ပါเนาะအဲ့ဒေါက်တာဇော်ဝေဆိုးကเนาะဒေါက်တာဇော်ဝေဆိုးရဲ့တိုက်တွန်းမှုနဲ့ပေါ့เนาะဘုန်းနဂါးကိုထောက်ပံ့ပါဆိုလို့ MOD ကเนาะအာဘုန်းနဂါးရဲ့လက်နက်ဝယ်ယူမှုထဲမှာဒေါ်လာ2သိန်းစိုက်ထည့်ပြီးတော့ဝယ်ပေးခဲ့တယ်အဲ့ဒါဟုတ်ပါသလားလို့မေးတယ်ကျမเนาะ MOD ကအကိုတို့ကိုဒေါ်လာ2သိန်းပေါ့เนาะအကိုတို့ရဲ့လက်နက်ဝယ်ယူမှုမှာဒေါ်လာ2သိန်းစိုက်ထည့်ပေးတယ်ဆိုတာဟုတ်ပါသလားအကိုတို့ရပါသလားဆိုတော့ကျမကနောက်ထပ်ထပ်ပြီးတော့ဝိဝိုင်ကြီးဖြေပြန်တယ်နော်ပတ်ပတ်လေရိုက်ပြီးဝိဝိုင်ကြီးဖြေတာကျမဆိုလို့ရှိရင်အဲ့ဒီအဖြေကိုရဖို့ကိုတတော်ကိုစိတ်ရှိလက်ရှိတော်လိုင်းမိန်ကုန်းတွေကိုကျမနားထောင်ပြီးတော့နော်တော်လိုင်းမိန်ကုန်းတွေကိုကျမနားထောင်ပြီးတော့ကျမမေးရတယ်နော်အဲ့တော့သူကနောက်ဆုံးသူစီကအဖြေရပါလေဆိုတော့ရရတယ်ဒီ2သိန်းကို MOD ရဲ့ site ဝယ်ပေးတဲ့2သိန်းကိုသူရရတယ်ဒါမှမဟုတ်အဲ့ဒါ MOD ကပေးတာမဟုတ်ဘူးတဲ့ဒေါက်တာဇော်ဝေဆိုးပေးတာတဲ့အဲ့တော့နားထောင်နေတဲ့သူတွေအနေနဲ့ပေါ့နော်ဒီချိန်မှာနည်းနည်းလေးတွေးတောစီချင်တာပါနော် MOD ကပေးတယ်ဆိုတာက MOD ပါဆိုပြီးတော့ရင်မှတ်မှာတစိုက်ကြီးကပ်ပြီးတော့ရော့ပါဘုံနဂါးကြီးဆိုပြီးတော့လာပြီးပေးမှာ MOD ကပေးတယ်လို့တတ်မှတ်မှာလားနော်အဲ့တော့ပေးပါတယ်ဆိုတော့အဒီနှစ်ခုအဆိုအကိုအိမ်မှာဒေါ်လာ4သိန်းလောက်ရှိရဲ့ပေါ့နော်ဒေါ်လာ4သိန်း4သိန်းလောက်ရှိတယ်ပထမတစ်ခုဟိုလဲသူက KIA ကပေးတာပါ MOD ကပေးတာမဟုတ်ပါဘူးလို့ပြောတယ်နော်နောက်တစ်ခုကကြတော့ဒေါက်တာဇော်ဝေဆိုးရဲ့တိုက်ထုံးမှုနဲ့ MOD ကပေးလိုက်တဲ့ဒေါ်လာ2သိန်းကိုလေနော်လက်နက်ဝယ်ပေးတာဒေါ်လာ2သိန်းကိုလေသူကဒေါ်လာ2သိန်းရောက်ရတာမှန်နေ MOD ကပေးတာမဟုတ်ဘူးဒေါက်တာဇော်ဝေဆိုးကပေးတာ
ဆရာကြီးထော်တာဇော်ဝေဆိုသည်ပညာရေးဝင်ကြီးပါเนาะကျမကြီးဝင်ကြီးပါစည်ရင်းနဲ့ပတ်သက်ပြီးတော့သူ့အနေနဲ့အဆန်သူ့မှာထုတ်စီရလဲမရှိတယ်လို့เนาะစည်ရင်းနဲ့ပတ်သက်ပြီးတော့လဲ तू ကရော့ဘုန်းကားကြီးချက်လို့တော့နှစ်သိန်းဆိုပြီးပေးခွင့်လည်းမရှိပါဘူးเนาะအဲ့တော့အဲ့ဒါလေးပါเนาะအဲ့ဒါကိုလဲအဲ့တော့ဘသူပဲ MOD ကပဲဒီဒီလက်နက်ဝေယူရေးကိစ္စထဲမှာပတ်စံဆိုင်ထည့်ပြီးဝယ်ပေးလိုက်တဲ့ကိစ္စရဲ့ကိုဒေါက်တာဇော်ဝေဆိုပေးတာပါဆိုပြီးညင်းတယ်အဲ့တော့နောက်ဆုံးဒေါက်တာဇော်ဝေဆိုပေးတာပါဆိုရင်ရောဒါဒီ NUG MOD အနေနဲ့ပေးတာမဟုတ်ဘူးလားဟမ်အဲ့ဒါယူပါဘယ်လို MOD ကပေးတာမဟုတ်ပါဘူးဆိုတဲ့စကားကိုတွင်တွင်ပြောနေရတာပါလေအဲ့တော့အဲ့ဒါဒီနှစ်ချက်ရှိသွားပြီเนาะကျွန်မပြောတာအဲ့မှာဒီဒေါ်လာ၄သိန်းကျော်သွားပြီเนาะကျွန်မ ਨੇ ပြောခဲ့တဲ့ August လ14ရက်နေ့အထိကို MOD ကထောက်ပံ့ထားတဲ့ငွေဒီเนาะ MOD ကထောက်ပံ့ထားတဲ့ငွေဒီဒေါ်လာ၄သိန်းဝန်းကျင်ရှိသွားပါပြီနော်လဆင်ထောက်ပံ့မှုအနေနဲ့နှစ်လစာရတယ်လို့ကျွန်မသိထားပါတယ်အဲ့ဒါကဘုန်းကားပြောတာပါဟုတ်အဲ့တော့အခုတနှစ်ကျော်တနှစ်ကြာသွားခဲ့ပြီပေါ့နော်တနှစ်ကြာသွားတဲ့အချိန်မှာ MOD ကဘာတွေထပ်ပြီးထောက်ပံ့ထားလဲဆိုတော့နော်တရင်6အတွက်လက်နက်အလက်တရာရေနော်ပဒိန်လာလာနောက်ထပ်ထပ်တိုးပေါ့နော်လေးလက်ဝန်းကျင်လို့သိရပါတယ်နော်အဲ့ဒါဒီအားလုံးပေါင်းဒေါ်လာ3သိန်းဝန်းကျင်ရှိပါတယ်နော်ပြီးတော့တရင်စရိတ်ပေါ့နော်ဒီတရင်လေးရင်းစာတရင်စရိတ်အတွက် MOD ကလည်းပြီးတော့စရင်းစရားနဲ့တကွာထောက်ပံ့ထားမှုသည်နော်ထောက်ပံ့ထားမှုသည်17ကြိမ်ထက်မနည်းရှိရလို့သိရပါတယ်နော်17ကြိမ်ထက်မနည်းရှိရတလကိုတရင်6ကို300စစ်ဒေတာရုံကတဆင့်ပေးပါတယ်တရင်305ကိုဒိုက်ရိုက်နော် MOD ကလည်းဒိုက်ရိုက်တလကို380စီပေးပါတယ်နော်အဲ့ဒါဒီလေတရင်တရင်ရဲ့လူဝင်အားပုံမှာမူတည်ပြီးသိန်း80လို့သိန်း100လို့ကွဲပြားသွားတာဖြစ်ပါတယ်နော်80ပေးခြင်းနဲ့80ပေးခြင်းလို့80ပေးတယ်သိန်း100ပေးခြင်းလို့သိန်း100ပေးတယ်မဟုတ်ဘူးနော်တရင်345ကို MOD ကလည်းထိုက်ရိုက်ပေးပါတယ်နော်တရင်6ကိုစစ်ဒေတာရုံးလာပြီစစ်ဒေတာရုံးဆိုမဟာမိတ်စစ်ဒေတာရုံးပြောရမယ်ဆို EEERO တွေရဲ့ကုကဲမှုအောက်မှာရှိနေတဲ့စစ်ဒေတာရုံးလာပြီတရင်6ကိုထိုက်ရိုက်ပေးတာပါနော်အဲ့တော့ကျမကထပ်ပြီးမေးပါတယ် MOD ဘက်ကိုအဲ့ဒါဆိုလို့ရှိရင် MOD ကနေပြီးတော့ပေးတဲ့အခါမှာ MRD ရဲ့လက်ထဲကိုဓာတ်ရိုက်ပေးတာလားဈားထဲမှာလွတ်တော်အမှတ်တွေဘာတွေခံပြီးတော့ဈားထဲကလူတွေကများဖြတ်စားနေတာလားနော်ပြည်သူအားလုံးသိချင်နေမယ်မေးခွန်းပါနော်ဈားထဲကလူတွေဖြတ်စားနေတာလားဆိုတဲ့မေးခွန်းကိုကျမဒီပြီးခဲ့တဲ့နှစ်ဒီအချိန်မှာတည်းကမေးခဲ့တာပါနော်အဲ့တော့ MOD ဘက်ကကျမကိုတက်တည်ထောက်ထားနေနဲ့ပြပါတယ်MOD ရည်ပြီးတဲ့လစင်အဲ sorry လစင်မဟုတ်ဘူးအဲတရင်အတုံးစရိတ်တရင်အတုံးစရိတ်ဒီဘုန်းကားရဲ့ဘေးမှာရှိတဲ့ကိုဖြိုးဆိုတဲ့ဘန်နာကြီးကင်တဲ့ပုံကိုစီကိုဓာတ်ရိုက်သွားတာပါသူပေးတဲ့ဘန်အကောင့်တွေကိုပဲဓာတ်ရိုက်ထည့်တာပါအဲ့ဒါရင်းနဲ့ပတ်သက်တဲ့ငွေကြီးလက်ခံရရှိချောင်းနော်မှတ်တမ်းနေပြီးတော့ငွေလွှဲထားတဲ့ဘန်အကောင့်ဘန်အကောင့်တွေငွေလွှဲထားတဲ့ဘန်ဆလစ်တွေအကုန်လုံး MOD မှာအကုန်ရှိပြီးသားပါနော်ရှိထားပြီးသားဖြစ်ပါတယ်တတိထောက်ထားနေတော့ကရှိထားပြီးသားဖြစ်ပါတယ်နော်အဲ့တော့ဘုန်းကားရဲ့ဘေးမှာရှိနေတဲ့ကိုဖြိုးဆိုတဲ့ပုပ်ကိုခများနော်ကိုဖြိုးဆိုတဲ့ပုပ်ကိုစီကိုဓာတ်ရိုက်လွှဲတဲ့ကိစ္စမှာဘုန်းကားကမရပါဘူးဒီအတုံးစရိတ်ကြီးနော် MOD ကတိန့်တရာမှာတိန့်တရာပေးတာမှာတိန့်20ပဲရပါတယ်ဆိုပြီးတော့ပြောနေတာအတွက်ကတော့ကျွန်မကတော့ကိုဖြိုးနဲ့နော်ကိုဖြိုးနဲ့စကားပြောကြည့်စီချင်ပါတယ်ကိုဖြိုးကိုဒီလိုပေးတာအတိနော်ဘုန်းကားစီကိုဘာလို့မရောက်တာလဲလို့လည်းမေးရမလို့ဖြစ်နေတယ်နော်အဲ့တော့ကိုဖြိုးဆိုလို့ရှိရင်ကျမလည်းသိပါတယ်ကျမထောက်ဖို့တဲ့ကိစ္စရက်တီတုန်းကလုတ်ခဲ့တုန်းကကိုဖြိုးပြီးတဲ့ဘန်အကောင့်ကိုပဲလွှဲခဲ့ရတာပါနော်အဲ့တော့ MOD ကလည်းကိုဖြိုးစီကိုလွှဲတာကိုဖြိုးစီလည်းဘုန်းကားဘေးမှာရှိနေတဲ့သူဖြစ်တယ်အဲ့တော့မရဘူးဆိုဂျားထဲကဥမာဂျားထဲမှာထားပါတော့ MOD ကလည်းပြီးတော့ပလဲကအမတ်တီကိုလွှဲလိုက်တယ်ပလဲကအမတ်တီကလည်း MRD ကိုပြန်ပြီးလွှဲပြီးတယ်ဆိုလို့ရှိရင်တော့ဂျားထဲကဖြတ်စားတယ်ဆိုတာဖြစ်နိုင်ချေရှိနော်ဒါကြောင့်လည်းကျမပြီးခဲ့တဲ့နှစ်ဒီအချိန်ကြီးကဂျားရီကဖြတ်စားနေရတဲ့သူရှိသလားလို့ကျမတန်ရဝင်လို့ဒီကိစ္စမှာဝင်ပြီးတော့ပါခဲ့မိတာဘာလို့လဲဆိုတော့ပြည်သူတွေကိုသူဒီလိုမျိုး live တွေလွှင့်ပြီးပြောနေတဲ့ဟာဒီပြည်သူတွေအတွက်ပေါ့နော်ခေါင်းရှုပ်စီတယ်နောက်တစ်ခုကတန်ရတွေဖြစ်စီတယ်အဲ့ဒါကြောင့်မလို့ကျမကဂျားရီမှာများလူမသိသူမသိဝင်ညှိပေးဝင်ညှိပေးလို့ရမလားဆိုပြီးကျမကဝင်ပါမိခဲ့တာဝင်ပါမိခဲ့ရဆိုတာလည်းဂျားရီမှာပေါ့နော်ရှင်တို့အခုပြောတယ်လို့ပေါ့ online ပေါ်မှာမပြောဘဲနဲ့ public မှာမပြောဘဲနဲ့အတွင်းထဲမှာသူတို့နှစ်ခုဂျားထဲမှာ MOD နဲ့ MRD နဲ့ဂျားထဲမှာကလဲနေတဲ့သူတွေဂျားထဲကဖြတ်စားနေတဲ့သူတွေများရှိသလားလို့ကျမကဒီကိစ္စကိုပါဝင်ဝင်ပြီးပါခဲ့တာအဲ့တော့အဲ့ဒီအချိန်မှာအခုဆိုလို့ရှိရင်ဒါအခုကျမပြောပြသွားတယ်เนาะ KIA ကတည်းကတဆင့်ပေးတဲ့ brain တွေလားလားတွေ
เนาะดอลลาร์2ตังค์วินจินโบเยบาดาโซวีซูเยโหไตด้อมพุเน MOD อ่ะไปไล่แต่ดอลลาร์2ตังค์เยเนาะพี่ตัวတော့ตะยิน6โกเล่นน่ะ1000เนาะบริงลาลาตังค์ดอลลาร์3ตังค์วินจินตัดสินไปเกยอ่ะป้องรู้ရှင်ไอ้มาเลย5ตังค์พี่တော့ဒီကဲနှစ်ကလေးစပြီးတော့ဒီနှစ်အထိ17ချိန်ထပ်မနေတရင်အသုံးစရိတ်အနေနဲ့ထောက်ပံ့ခဲ့တဲ့ငွေဒီနော်တစ်လကို3340နဲ့နော်3340နဲ့ကျွန်မတွက်လိုက်အောင်မယ်3340နဲ့နော်3940ဝင်းကျင်3400နီးပါရှိပါတယ်နော်အားလုံးပေါင်းမြန်မာငွေအဲဒေါ်လာနဲ့ပေါ့နော်တွက်ကြည့်မယ်ဆိုရင်ဒေါ်လာ9သိန်းကျော်ဝင်းကျင်ရှိပါတယ်နော်ရင်းမပင်ခရိုင်တက်ရင်3456เนาะ MRD အနေနဲ့เนาะ MRD တစ်ဖြစ်လဲရင်းမပင်ခရိုင်တက်ရင်3456လေးရင်းစာအတွက်เนาะတနှစ်တာအတွဲမှာ MOD ကလေထောက်ပံ့ထားတဲ့เนาะ MOD ကလေထောက်ပံ့ထားတဲ့ထောက်ပံ့ငွေဒီဒေါ်လာတသန်းနီးပါးရှိပါတယ်အဲ့တော့ကျွန်မမေးချင်တဲ့မေးခွန်းအခုလာပါပြီเนาะဒေါ်လာတသန်းနီးပါးမှာမရဘူးလို့ပြောတဲ့ကိစ္စရက်ဒီကျွန်မအကုန်လုံးအတီးပြုတ်ထားပြီးသားဘုံနဂါကိုဖုံးဆက်မေးပြီးအတီးပြုတ်ထားခဲ့တယ် KIA ရကပေးခဲ့တဲ့ဒေါ်လာ2သိန်းဝင်းချီဘုံနဂါကတော့ KIA ရကသူ့ကိုပေးတာကသူပြောနေပြီမဲ့ MOD ကပေးတာဖြစ်တယ်သူကလည်းလက်ခံရရှိထားပြီးသားဖြစ်တဲ့အတွက်အဲ့2သိန်းကိုရရှိပြီးသားလို့ကျွန်မယူဆတယ်နောက်ထပ်ဒေါက်တာဇော်ဝေဆိုးကဒေါက်တာဇော်ဝေဆိုးရဲ့တိုက်တွန်းမှုကြောင့် MOD ကပေးလိုက်တဲ့အစံဒေါ်လာ2သိန်းနော်လက်နက်ဝယ်ပေးလိုက်တဲ့ဒေါ်လာ2သိန်းစစ်စပောင်း၄သိန်းဖြစ်သွားပြီ8ထီကိုလည်းလက်ခံရရှိပြီးသွားပါပြီလို့ဘုန်းနဂါးဒီကျွန်မကိုအတည်ပြုပြီးသွားပြီဖြစ်တယ်။ပြီးခဲ့တဲ့ August 14ရက်နေ့မှာပါနော်။အဲ့ဒါရဲ့နောက်ပိုင်းမှာဖြစ်တဲ့တက်ရင်6ကိုလက်နက်အလက်တရာနော်ဒေါ်လာ3သိန်းဝင်းကျင်ထောက်ပံ့ခဲ့တာဒီဘုန်းနဂါးရဲ့ live ဒီထဲမှာလည်းအဲ့တနက်အလက်တရာရပါတယ်လို့အချိန်ချင်းပြောခဲ့တာဖြစ်တဲ့အတွက်အဲ့မှာလည်း3သိန်းပိုရထားပြီးသားဖြစ်တယ်။အားလုံးပေါင်း9သိန်းရှိသွားပြီနော်။ပြီးတော့လို့ရှိရင်လဆင်ထောက်ပံ့ငွေနော်လဆင်တက်ရင်အတုံးစီထောက်ပံ့ငွေဒီ17ချိန်ထပ်မနေနော်ထောက်ပံ့ငွေဖြစ်တဲ့အတွက်တစ်လောက်ကို3300နဲ့တစ်လောက်ကိုတစ်ခေါက်ကိုနော်တစ်ခေါက်ကို3340ဝင်းကျင်နဲ့တိမ်ပေါင်း3840နော်ဒီ3400နီးပါအဲ့ဒီအရအားလုံးကိုပေါင်းလိုက်မယ်ဆိုရင်ဒေါ်လာ9သိန်းကျော်ဝင်းကျင် MRD ကို MOD ကထောက်ပံ့ခဲ့ပါတယ်အဲ့တော့ဟုတ်ပြီအဲ့မှာမေးရမယ်ဘာဖြစ်လို့ဘုန်းနဂါးဒီဒီလောက်ဒေါ်လာတသန်းနီးပါးထောက်ပံ့ထားတဲ့ကိစ္စကိုဘာဖြစ်လို့မရပါဘူး MRD MOD ကမထောက်ပံ့ပါဘူးလို့အချိန်ချင်း live ထဲမှာကြီးအကုန်လုံးအချိန်ချင်းပြောပြနေရတယ်ဘာလို့အမြဲတမ်းလို့အကြောင်းရင်းကိစ္စရက်တွေမတူတော့ညာလေးနော်အမြဲတမ်း live တွေရဲ့ရည်ရွယ်ချက်တွေနော်စစ်ကောင်စီကိုမကောင်းချောင်စစ်ကောင်စီရဲ့ရုံမှာပတ်ဆက်မှုတွေပြောနေတာလည်းမဟုတ်ဘူးနော်မီဒီယာရှိနေတဲ့တိုက်ပွဲအခြေအနေတွေကိုပြောနေတာလည်းမဟုတ်ဘူးเนาะအမြဲတမ်း live တိုင်းမှာ NUG MOD ပေါ်မှာမကျေနပ်ချက်တွေနဲ့မြေပြင်ပေါ်မှာမြေပြင်ကအဖွဲ့အစည်းနဲ့မညီညွတ်မှုတွေနဲ့ပဲအမြဲတမ်းပြောနေတာဖြစ်တယ်เนาะအဲ့တော့ကျွန်မမေးချင်တဲ့ကိစ္စရဲ့ဒီဒေါ်လာတသန်းဆိုတဲ့ပမာဒေါ်လာတသန်းနီးပါးပမာဏတည်เนาะဒီ data တစ်ခုရင်းမပင်ခရိုင်တစ်ခုကတက်ရင်၄ရင်းစာအတွက်ဒေါ်လာတသန်းဝင်းချင်တစ်နှစ်ကျော်အတွင်းမှာထောက်ပံ့ထားတာအတည်အဲ့လိုမျိုးထောက်ပံ့မှုမရသေးတဲ့အဖွဲ့အစည်းတွေเนาะတခြားတကယ်တိုက်ပွဲဝင်နေတော့အဖွဲ့အစည်းတွေကိုများနည်းနည်းလေးမှကိုချင်းမစားဘူးလားလို့ကျွန်မမေးချင်တာပါเนาะအဲ့တော့ MOD ကဘာလို့ဒီကိစ္စရက်တွေမထုတ်ပြန်တာလဲ MOD ကဘာလို့မပြောတာလဲမေးစရာရှိပါတယ် MOD အနေနဲ့เนาะ online ပေါ်မှာနာမည်ကြီးရဲ့ဘုန်းနဂါးကိုเนาะဒေါ်လာတသန်းနီးပါးထောက်ပံ့ထားတယ်တခြားအဖွဲ့တွေကတော့မြေပြင်မှာတော့တကယ်တိုက်ပွဲဝင်နေပြီမြင့်နော်င်းတို့ကနန်းနေမကြည့်လို့ငါတို့ကမထောက်ပံ့အားဘူးငါတို့ကអော်တဲ့လူကိုပဲထောက်ပံ့ဖြစ်တယ်ဆိုတာမျိုးတခြားဘွေတည်အောင် MOD နေနဲ့မပြောရဲလို့ပေါ့နော်ကျွန်မဒီနေ့ဒီကိတ်ဂျီနီယာကနေလဲ MOD ကိုပြောချင်တယ်နော် online ပေါ်မှာနာမည်ကြီးတာနဲ့မြေပြင်မှာရှိနေတဲ့တက်အခြေအနေကိုကြည့်ပြီးတော့မှနော်ဒီဘွေတည်ဘလောက်ဘယ်ရွေးပဲများထောက်ပံ့တင့်နေဆိုတော့ MOD ကဆုံးဖြတ်ရမှာဖြစ်တယ်နော်online မှာနာမည်ကြည့်ပြီးတော့မရဘူးမရဘူးမရဘူးလို့တောင်းတောက်ဟိုများများတောင်းထက်တာနဲ့ကြောက်လန့်ပြီးပေးတယ်ဆိုတာမျိုးอ่ะเนาะ form 2ခံရမှာကြောက်ပြီးတော့ပေးတယ်ဆိုတာမျိုးอ่ะမဖြစ်တင်เนาะအဲ့တော့ကျွန်တော်၄ချင်တာဒီ MRD ရဲ့ဒီရင်းမပင်ခရိုင်เนาะတက်ရင်၄ရင်းအနေထားအနေထားကိုเนาะတက်ရင်၄ရင်းအန
ထားဖို့ဒေါ်လာတတန်းနီးပါးထောက်ပံ့ထားတယ်။မရဘူးလို့ပြောလို့ဒီပြဿနာလေးဖြစ်တာနော်။အဲ့တော့တခြား MOD ရဲ့ထောက်ပံ့မှုကိုမရသေးတဲ့နော်အဖွဲ့တွေရဲ့ရင်ထဲမှာခံစားကြည့်ပါ။အဲ့ဒီအဖွဲ့တွေအတွက်ကိုမျှတမှုရှိရလား။အဲ့တော့ပြီးတော့ပြီးသွားတော့မှလုံးဝဆွဲစီတယ်ဆိုဘယ်လိုကောင်းလဲညှိနှိုင်းတယ်ဘယ်လိုမှညှိနှိုင်းလို့မရတဲ့အဆုံးအချက်မှာเนาะဒီလောက် COC အောက်ကိုအရန်ထိတ်ချင်ပါတယ်ဆိုတော့เนาะ COC နဲ့လက်တွဲလှုပ်ဆောင်ချင်ပါတယ်ဆိုတော့ MOD ဒီเนาะတက်ရင်လင်းရင်ကိုပြန်ပြီးတော့ရဲ့နင့်တက်ရင်ညင်းပြန်ယူသွားတော့လို့လှုပ်လိုက်ရတဲ့အနေအထားတွေဖြစ်သွားပြီဒီနေ့ဒီအချိန်လေးအောင်ရောက်သွားတာเนาะအဲ့တော့ကျွန်မဒီအဲ့ဒီကိစ္စရက်တွေကိုပြီးခဲ့တဲ့နှစ် August 14ရက်နေ့ကလေးကဘုန်းကားဒီရရဲ့သားနဲ့MOD ကပေးတယ်ဆိုတော့မထုတ်ဖော်ခြင်းပဲနဲ့เนาะ KIA ကပေးပါတယ်လို့ပြောခဲ့တယ်เนาะ MOD ကပေးပါတယ်ဆိုတော့ MOD ကပေးတာမဟုတ်ဘူးဒါဆရာကြီးဒေါက်တာဇော်ဝေဆိုးကပေးတာအဲ့လိုမျိုးတွေနဲ့ကျွန်မကိုပြောခဲ့တဲ့ကိစ္စမှာကျွန်မသူ့ရဲ့စိတ်အခြေခံကိုကျွန်မသဘောပေါက်သွားတယ်ဒါပေမဲ့ကျွန်မသူနဲ့မိတ်မပြတ်အောင်လို့ဟုတ်ခဲ့ပါအကူရေးအားဆိုလို့ရှင်တော့ဒီနှစ်ခုအကူလက်ခံရရှိတယ်ဆိုလို့ရှင်ရင်တော့เนาะအဲကျွန်မကဒီကိစ္စရဲ့ဒီကြားထဲမှာဝင်ပြီးတော့ပေါ့เนาะဖြတ်စားလက်စားလုပ်နေတဲ့သူတွေရှိမှဆိုးလို့ပါเนาะရှိမှဆိုလို့ပါဒါကြောင့်ကျွန်မအဲ့ဒါလေးကိုတေချာ confirm လာလို့တာပါဆိုပြီးတော့ကျွန်မသူနဲ့စကားပြောတာကိုရက်ခဲ့တာတနာကြီးခွဲဝင်းကျင်ကြပါတယ်เนาะ satellite phone နဲ့ခေါ်ရတာပါเนาะအဲ့တော့ကျွန်မသိချင်တဲ့အချက်လက်ဒီဒေါ်လာတသန်းနီးပါးပေါ့เนาะဒီတစ်နှစ်ဝင်းကျင်အတွင်းမှာထောက်ပံ့ခဲ့တာဒီ MRD ကမရဘူးကြီးပဲပြောနေတဲ့ပုံစံမျိုးကြတော့ဖြစ်တင်ရလားပြီးတော့အဲ့လိုမှထောက်ပံ့မှုမရတဲ့အဖွဲ့အနေနဲ့ရတာမှုရှိရလားပြီးတော့တော်လန်ရီးဒီเนาะတောက်လျှောက်တစ်ခုလုံးပြီးเนาะအနိုင်ငံလုံးအတိုင်းကြာနေနဲ့တော်လန်နေကြရတာဖြစ်တယ်เนาะပလင်းနေဒေတာတစ်ခုလေးတော်လန်နေတာမဟုတ်ဘူးရင်းမပင်ခရိုင်တစ်ခုပဲတော်လန်နေတာမဟုတ်ဘူးเนาะအဲ့တော့ရင်းမပင်ခရိုင်တစ်ခုတည်းတောင်မှအခုချိန်မျိုးမှာလွမြောက်နေပြီဖြစ်ပြီလားပြည်သူတွေစကားဒီမှာဝင်ပြီးဝင်ပြီးမိရှို့တာကိုကာကွယ်နိုင်စွမ်းရှိပြီလားเนาะဒီနေရာမြေပြင်မှာနော်မြေပြင်မှာတစ်ဖွဲနဲ့တစ်ဖွဲချိတ်ဆက်ပြီးတော့စီလုံးညီညွတ်မှုကိုတိဆောက်နိုင်ပြီလားနော်ကျမအဲ့ဟာလေးကိုမေးချင်တာပါဘုန်းကားဒီသူ့ရဲ့ရင်းမပင်ခရိုင်တစ်ခုမှသူလုံးလုံးတယ်နော် MOD ဒီ NUG ဒီတနိုင်ငံလုံးအတိုင်းအတာအနေထားနဲ့ဒီတော်လန်စစ်ကိုဆင်နွှဲနေကြတာဖြစ်တယ်အဲ့လိုအနေထားမျိုးမှာနော်ဘုန်းကားအနေနဲ့ MOD ကိုအဆင်မပြေဘူး MOD ကဘလို့ဖြစ်တယ်ဘဝဖြစ်တယ်ဆိုလို့ရှင်ကျမဘက်ကမေးခွန်းတစ်ခုမေးပြရစီဘုန်းကားအမိနဲ့ရင်းမပင်ခရိုင်တစ်ခုတည်းကိုပဲနော်ရင်းမပင်ခရိုင်တစ်ခုတည်းကိုပဲမြေပြင်မှာစီးလုံးညီညွတ်မှုရှားဖို့တိဆောက်ပေးပါနော်နောက်ထပ်တစ်ခုအမိနဲ့မြေပြင်မှာပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်နိုင်အောင်စီစဉ်ပေးပါကာကွယ်နိုင်အောင်ကြိုးစားပေးပါနော်ပြီးတော့မြေပြင်မှာမီးရှို့နေတာတွေနော်လုံမြောက်နေပြီဖြစ်အောင်လုပ်ပေးပါဆိုကျွန်မမတောင်းဆိုပါဘူးဒါပေမဲ့မြေပြင်မှာဖြစ်ပြက်နေတဲ့အဖြစ်ပြက်တွေပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုဒါတော့ကာကွယ်ပေးနိုင်အောင်လို့နော်စူးစမ်းပေးပါမြေပြင်မှာရှိတဲ့အဖွဲ့တွေစီလုံးညီညွတ်မှုရဖို့ NUG လို့တနိုင်ငံလုံးအတိုင်းအတာအနေထားနဲ့ COC ချိတ်ဆက်မှုဖြစ်ဖို့အသာထားလိုက်အောင်နော်ရင်းမပင်ခရိုင်တစ်ခုတည်းမှာပဲဘုန်းကားနဲ့တခြားအဖွဲ့တွေစီလုံးညီညွတ်မှုဖြစ်လာအောင်လို့ဘုန်းကားလုပ်ပြပေးဖို့ကျွန်မတောင်းဆိုပါတယ်နော်ဘုန်းကားအနေနဲ့နော် MOD ကလည်းပဲရရှိထားတဲ့နော်ဒေါ်လာတသန်းနီးပါထောက်ပံ့မှုပြီးနော်ပြီးတော့ပြည်တွင်းပြည်ပကလည်းထောက်ပို့ကြရတဲ့ပြီးတော့ကျမတို့လို individualize ထောက်ပို့ကြရတဲ့သူတွေနော် FR အနေနဲ့ထောက်ပို့ကြရတဲ့သူတွေအဲ့ထောက်ပို့ကြရတဲ့သူတွေရဲ့ငွေတွေနဲ့နော်ဒီရင်းမပင်ခရိုင်ကိုကာကွယ်ပေးပါရင်းမပင်ခရိုင်မှာလွတ်မြောက်နေမြေဖြစ်လာတဲ့အထိတိုက်ပွဲဝင်ပေးပါနော်ရင်းမပင်ခရိုင်မှာမြေပြင်အဖွဲ့စီလုံးညီညွတ်မှုရဖို့စီရင်ပေးပါနော်အဲ့လိုမှအခုဆိုလို့ရှိရင် MOD ကညှိနှိုင်းလို့ဘယ်သူမှအဆင်မပြေတော့တဲ့အတွက်နော်ဘုန်းကားရဲ့တက်ရင်လေးရင်ကိုလည်းပြန်ပေးလိုက်ပြီဆိုပြီးတော့ပြီးခဲ့တဲ့ရက်ကပြန်ပြီးထုတ်ပြန်ကြောညာတာကျွန်တော်တို့လည်းဖတ်ရပါတယ်နော်အဲ့တော့အမှလည်းပတ်သက်မှုမရှိတော့ဘူးဖြစ်တဲ့အတွက်ဘုန်းကားအနေနဲ့ဒီလိုမျိုးအနေထားကိုယ့်ရဲ့ဒေတာမှာဖြစ်ပေါ်လာဖို့လွတ်လွတ်လပ်လပ်နဲ့ဆောင်ရွက်ပြီးပါနော်အဲ့လိုမှပဲတနိုင်ငံလုံးတိုင်းတာလုပ်နေရတဲ့အခြေအနေတွေကိုကျင်းစာသွားမယ်လို့ကျွန်မထင်တယ်နော်အဲ့တော့ဒီတစ်ခေါက်မှာကျွန်မဒီပွဲတွေကိုခုံဝင်ပြီးပါလာတာလည်းမဟုတ်ဘူးနော်ကျွန်တော်ပြီးခဲ့တဲ့ရက်ကရေးလိုက်တာဒီနော်ဘုန်းကားကိုဘလို့ပါဘဝပါဆိုပြီးရေးတာမျိုးထပ်စာလို့ရှင် MOD ဒီအဲ့လိုမရှင်းမရှင်းမရှင်းနဲ့ကိစ္စရက်တွေကိုမရှင်းမဲနဲ့အလကားနေလကားကိုဖျားဖြစ်မဲ့အုံနေခဲများငုံခံနေလုံးလို့နော်ငုံခံနေလုံးလို့ကျွန်တော်ပြောတာနော်ငုံခံနေလုံးလို့
အဲ့တုန်းကစိတ်ဆိုးပြီးပြောခဲ့မိတဲ့ကိစ္စဘာဖြစ်လို့အဲ့လိုမျိုးငုတ်ခံနေရလဲကိုဒီမှာပေးထားရဲဆိုပေးထားတဲ့ကိစ္စကိုပြီးသူကိုချပြပါနော်ပြီးသူကိုဒီလိုမျိုးဟိုအဖတ်မလုပ်ခင်းနဲ့မဖြေရှင်းတာမျိုးမလုပ်ပါနဲ့နော်အခု MRDA ကို NUG ကဒီရွတ်ဒီမြထောက်ပံ့ထားတယ်ဒီရွတ်ဒီမြထောက်ပံ့ထားကြောင်းပြီးသူကိုထုတ်ပြန်ပေးပါနော်အဲ့လိုပြောတဲ့အခါမှာ MOD ကဘာပြန်ပြောလဲဆိုတော့ MOD မှာမပြောရခြင်းအကြောင်းရင်းဒီနှစ်ချက်ရှိတယ်တစ်ချက်ဒီဘုံနဂါးနဲ့ MOD နဲ့ရန်ဖြစ်နေ online ပေါ်မှာရန်ဖြစ်ပြနေတယ်လို့ဖြစ်သွားမှာဆိုလို့မပြောတာเนาะနောက်ထပ်တစ်ချက်ဒီဘုံနဂါးကိုဒီရွေးဒီညထောက်ပံ့ထားပါတယ်ဆိုပြီးတော့ထုတ်ပြန်တဲ့အခါမှာဘုံနဂါးလို့အဖွဲ့မျိုးတွေကပဲဒီရွေးဒီညမထောက်ပံ့နိုင်တဲ့အတွက် why me pressure ပေးကြမှာကြောက်လို့เนาะကျွန်တော်အဲ့လောက်ပြောရင်အားလုံးသဘောပေါက်မယ်ထင်ပါတယ်မြေပြင်မှာ budget အနေထားအရာเนาะမြေပြင်မှာရှိတယ်ကျွန်တော်တို့ဒီပြည်သူတွေရဲ့ထောက်ပို့မှုเนาะငွေကြေးအင်အားအရာတုံးဆွဲနေရတာတွေဒီမင်းအွန်လိုင်းတို့လိုမျိုးတိုင်းပြည်ဘန်နာတွေကိုတိုက်တယ်လို့တုံးဆွဲနေရတဲ့အခြေအနေမဟုတ်ရရှိလာတဲ့ဘန်နာအငွေပေါ်မှာမျှဝေပေးရတာဒီလောက်မှချင်မှလောက်မှမယ်เนาะအဲ့ဒါတခါလာလေ MOD ရဲ့လူတွေကပြပမှာဘာလုပ်လိုက်ပြီညာလုပ်လိုက်ပြီเนาะအဲ့လိုတွေပဲလာကြတာအဲ့တော့ جماعه ကအဲ့လိုမျိုးတို့စီကိုတောင်းဆိုတဲ့အခါမှာတို့ကဘာပြန်ပြောပါသလဲဆိုတော့เนาะတော်လန်ရေးသမားတယောက်ကိုเนาะအခုလိုမျိုးတက်တေထူနိုင်လိုက်လို့လေတော်လန်ရေးကလူတွေကเนาะဟာဘုံနဂါးကဒီလိုမျိုးလားဒီလောက်ရတယ်ဒီလောက်ရရတာမှ MOD ကိုမကောင်းပြောနေတယ်အဲ့လိုမြင်သွားပြီးတော့ဘုံနဂါးပျက်စီးရပျက်စီးချောင်းဖြစ်သွားခဲ့လို့ရှင်ရင်လေတော်လန်ရေးကမနိုင်ပါဘူးတဲ့เนาะတော်လန်ရေးကမနိုင်ပါဘူးသမီးရေတဲ့เนาะအဲ့အတွက်ရှိပါစေတဲ့เนาะအဲ့တော့ကျွန်မကအဲ့ဒီအကြောင်းကြီးဟာNUG ကဘာလို့မပြောတာလဲ NUG MOD ကဘာလို့မပြောတာလဲဆိုတော့ကိစ္စရက်တွေအကုန်လုံးကိုနော်ကိစ္စရက်တွေအကုန်လုံးကိုကျမကထုတ်ပြောတာအဲ့ဒီပုံမှာဘုံနဂါးကြီးကျမရဲ့နာမည်ကိုတက်ပြီးတော့နော်ဘလို့ပါဘဝပါကျမတို့ကိုအဝယ်ခံထားရတာဆိုတာမျိုးနော် MOD ကဝယ်ထားတဲ့သူတယောက်ဖြစ်နေနေဆိုတာမျိုးနော်ဘုံနဂါးကြီးကျမတခုမေးချင်ပါတယ်နော်ဘုံနဂါးအနေနဲ့ကိုရောတတိထားမိရဲ့လားမသိဘူးတနေ့တနေ့ live တွေလွှင့်ပြီးတော့เนาะ online ပေါ်မှာเนาะမြေပြင်မှာတိုက်ပွဲဝင်နေတဲ့သူတွေထဲမှာဘုံနဂါးလောက် live လွှင့်နိုင်တဲ့သူတွေကျမတခါမှမမြင်ဘူးเนาะကျမကဘုံနဂါးလောက် live လွှင့်တာမစိတ်ဘူးเนาะ America ကလည်း America မှာထိုင်နေတဲ့ရှင်ပြောတယ်လို့ FIFA ကအော်နေတဲ့ကျမတို့မိမတော်မှပဲဘုံနဂါးလောက် live လွှင့်တာမစိတ်ဘူးเนาะဘုံနဂါးလောက် internet line မကောင်းဘူးเนาะ USA မှာနေပြီးတော့ကျမတို့က satellite မသုံးနိုင်တဲ့ခါကြတော့เนาะဘုံနဂါးလောက် line မကောင်းပြန်ဘူးเนาะပြီးတော့မြေပြင်မှာတိုက်ပွဲဝင်နေတဲ့တော်လန်ရေးသမားတွေဘုနာကားလိုမျိုးတစ်ခါမှအမြဲတမ်းအဲ့လို online မှာ online ပေါ်မှာ live လွှင့်မနေနိုင်ဘူးနော်အဲ့တော့ကို live လွှင့်နေတဲ့ဟာတွေထဲမှာတစ်နေ့တစ်နေ့နော်စကားစကိုဘယ်လိုတော်လန်တိုက်ခိုက်ကြရမယ်ဆိုတာမျိုးတွေနော်စကားစကိုတော်လန်တိုက်ခိုက်ဖို့ပြည်သူတွေရဲ့အင်အားကဘလောက်တောင်အရေးကြီးနေတယ်လဲဆိုတာနော်အဲ့လိုမျိုးစီယုံမှုတွေအဲ့လိုမျိုးစကားတွေကိုမပြောဘဲနဲ့အမြဲတမ်း MOD ပေါ်မှာမကြည်ငတ်ကြအောင် MOD အသုံးမချအောင်နော် MOD စီကထောက်ပံ့မှုတွေမရအောင်နော် MOD ကအခုဆိုလို့ရှိရင်အခုနောက်ဆုံးဆိုလို့ရှိရင် MOD NUG ကလည်းပြီးတော့နော်ဘုံနဂါးကိုလုတ်ကြံခိုင်းပါတယ်ဆိုတဲ့အထိပုံစံမျိုးတွေအထိနော်ဘုံနဂါးအနေနဲ့ကတော့ဟဲ့ MOD ကကျွန်တော်ကိုတတ်ခိုင်းနေလို့ပြောတာတော့ဟုတ်ချင်မှာဟုတ်မှာပေါ့ဒါမှပြည်သူတွေသဘောပေါက်သွားတာအတိနော်အော် NUG ရလူတွေက MOD ရလူတွေကအခုဘုံနဂါးကသူ့သူတို့မကြည့်ရနဲ့တက်ဖို့လုပ်နေရဲ့ကြည်စမ်းဆိုတာမျိုးတွေအထိနော်ပြည်သူတွေကြားထဲမှာအထင်မြင်လွဲမှားအောင်အဲ့လိုမျိုးတွေအနေထားတိဖြစ်လာတာအဲ့တော့ဘုံနဂါးအနေနဲ့တော်လန်ရေးကိုဦးထိပ်ပန်ဆင်နေဆိုလို့ရှိရင်နော်ဘုံနဂါးပြောနေတဲ့စကားတွေအတိုင်းနော်ဘုံနဂါးရဲ့အဲဘယ်လိုခေါ်မလဲတော်လန်ရေးတရားတွေအတိုင်းနော်တော်လန်ရေးကိုဦးထိပ်ပန်ဆင်နေဆိုလို့ရှိရင်ဘုံနဂါးအခုလိုလိုင်းရနေတဲ့အချိန်မှာပြောရမှာတိပြည်သူတွေနဲ့ဆက်ဆောက်တော်လန့်ဖို့စိတ်တဲ့အင်အားပေးဖို့စီယုံသိမ့်သွင်းဖို့အဲ့လိုအကြောင်းအရာတွေကိုလုံးဝမပြောတော့ဘဲနဲ့နော်တခါလာတဲ့ relight မှာ NUG နဲ့အဆင်မပြေတဲ့အကြောင်းနော် NUG ကကောင်းနေဘယ်လိုလုပ်တယ်ဆိုတဲ့အကြောင်းနော် NUG ကကောင်းဒီကြောင့်မြေပြင်မှာဘယ်လိုတွေဖြစ်နေတယ်ဆိုတဲ့အကြောင်းနော်အဲ့လိုအရာတွေပဲအမြင်နဲ့ live လွှင့်နေကိုနဂါးအနေနဲ့ဆက်ဆောက်မိများနေပြီလားလို့မေးချင်တာပါနော်ကျောတို့အနေနဲ့ပြောရမှာဒီဘုံနဂါးတို့လူမျိုးတယောက်ရဲ့နော်စကားနှုံဆော်နိုင်ဆိုရင်ကျတော်တံမိုးထားပါတယ်နော်တံမိုးထားလို့လေဂျားထဲမှာအဲ့လိုမျိုးအကျယ်အကျယ်ဖြစ်မှာဆိုးလို့နော်ကျမကပြီးခဲ့တဲ့နှစ်ဩဂတ်လ14ရက်နေ့မှာကလေးကနော်
ဘသူမှမသိအောင်ကိုနှကားကိုခုထူးထူးတိတ်တိတ်ဖုံးဆက်ပြီးတော့ဒီပစ္စည်းဒီပစ္စည်းဒီပစ္စည်းရပါသလားအကိုရေးကြောကြဂျားတွေကလည်းဖြတ်စားနေရတဲ့သူတွေရှိမှဆိုလို့နော်မိခဲ့တယ်ရတယ်ဒါပေမဲ့ MOD ပေးတာမဟုတ်ဘူးတဲ့ကျွန်တော်ရေးချင်းနဲ့ကျွန်တော်ရတာဆိုတဲ့သဘောအတိုင်းတနာယီခွဲကိုနော်တနာယီခွဲကိုအနှစ်ချုပ်လိုက်လို့ရှင်ရင်ဒီပစ္စည်းတွေရတယ်ဒါပေမဲ့ MOD ပေးတာမဟုတ်ဘူးနော်ငါရေးချင်းနဲ့ငါရတာဆိုတဲ့သဘောအနှစ်ချုပ်လိုက်အဲ့စကားပဲထွက်လာတာနော်အဲ့မှာကျွန်မကဘုန်းတော်စိတ်ပြတ်သွားတဲ့အတွက်ကျမအဲ့ရလေးစပြီးတော့ဘာဆက်သွယ်မှလည်းမလုပ်တော့ဘူးဘာမှလည်းဝင်မပါဘူးเนาะ MOD ကိုကျမပြောတယ်ဒီလိုမျိုးထုတ်ဒီလိုမျိုးပေးထားတယ်ဆိုတဲ့ဟာကိုလည်းထုတ်ပြန်ကြောင်းညာတင်ပါတယ်ဆိုတော့ MOD ကဖျားဖြစ်မဲ့အုပ်နေခဲ့ကြီးများကเนาะတော်လည်းရေးဘက်ကမနိုင်ပါဘူးတဲ့ဘုန်းဘုန်းကားကိုဒီလိုမျိုးထုတ်ပြန်ကြောင်းညာလိုက်လို့လေเนาะဒီလိုမျိုးထုတ်ပြန်ရှင်းပြလိုက်လို့လေဘုန်းကားပေါ်မှာလူတွေအယုံကြည်ပြတ်သွားလို့ရှိရင်တော်လည်းရေးကမနိုင်ပါဘူးတဲ့ထားလိုက်ပါတော့တဲ့เนาะအဲ့တော့သူတို့ကတော့ထားလိုက်ပါတော့ဆိုကျမလည်းထားလိုက်တယ်နိဘာကတခုမှဝင်မပြောခဲ့ဒီနေ့ဒီအချိန်ထိဘာတခုမှအဲ့ကိစ္စတွေဝင်မပြောခဲ့နော်အော်ဒီလူကဒီလိုလူမျိုးပါလားနော်ဒီလူဒီလိုပုံစံရှိပါလားဆိုတဲ့အဖြစ်နော်ဘုန်းကားကိုလူတင့်လားလို့သာပြီးမေးလာတယ်ကျမရဲ့ဒေါနာတွေကိုတော့မှကျမဘာမှတ်ချက်မှပေးစရာမရှိပါရှင်ဆိုတဲ့စကားတခုမှတုံ့ပြန်တယ်နော်ဘာမှတ်ချက်မှပေးစရာမရှိပါရှင်နော်အဲ့ဒါကျမတုံ့ပြန်တဲ့ပုံစံပဲနော်ကျမဒီအဲ့ကိစ္စတွေမှာဝင်မပါခဲ့နော်အခုဆိုလို့ရှိရင်ဘုန်းကားကမြေပြင်မှာသူ့ကိုတက်ဖြတ်ဖို့စူးစမ်းပါတယ်ဆိုတဲ့အထိเนาะ NUG MOD ကလည်းပဲတက်ဖြတ်ခိုင်းတရားเนาะအဲ့လိုပုံစံမျိုးတွေထိပြောလာတာဖြစ်တဲ့အတွက်ဒါသည်တော်နိုင်ရေးကိုရှေ့ရှုနေရလားတော်နိုင်ရေးကိုရှေ့ရှုမနေဘူးလားဆိုတာကိုเนาะကိုယ့်ကိုယ်ကိုပြန်ပြီးစဉ်းစားသုံးသပ်ဖို့တင့်ပါပြီเนาะပြီးတော့ငနေတော့ကျမကိုလည်းပြောသွားတဲ့စကားတွေထဲမှာ personal တော်တော်ဆန်တာတွေပါတယ်နိเนาะအဲ့တော့ကျမပြန်ပြောရင်လည်းတရားတယ်လို့ပဲပြောရမှာပဲနော်ကျမပြောသွားရတဲ့ထဲမှာတန်ဆယ်လို့လူခမိသားစုလိုက်နော်မိသားစုလိုက်အမေရိကကိုသွားပြီးတော့ကျမအဲ့စကားတွေကအဲ့စကားတွေကစကားစဘက်ကသူတွေဝါရဖြန့်နေတဲ့စကားကိုနကားရဲ့နော်အဲ့ဒီတန်ဆယ်လို့ဆိုတဲ့ကောင်မကလည်းအခုကိုကျမရှာပြီးတော့ပြည်သူတွေရဲ့ပတ်စံကိုနော်ကျမလက်ဖြန့်ပြီးတော့အခုလက်ထဲလာထည့်ခဲ့ဘူးတဲ့သူနော်ကျမအခုမြှောက်ပေးနိုင်ခြင်းမမြှောက်ပေးနိုင်ဘူးဟာဘုံနကားလို့လက်ကုတ်လက်ဝါးတီးပြီးတော့နော်ကျမအကိုမြောက်ထိုးပင့်ကိုလုံနိုင်ခြင်းမလုံနိုင်မယ်ဒါပေမဲ့ကျမဒီအကိုတို့ကိုအစိုးရကလေးကနော်အစိုးရကလေးကအကိုနာမည်မကြီးလာခင်ကလေးကကျမလာပြီးထောက်ဖို့ခဲ့တာနော်အကိုကဆက်သွယ်ရတာမဟုတ်ကျမဆက်ပြီးတော့ဆက်သွယ်ပြီးတော့ပလဲနဲ့ထွက် PDF ကိုကျမထောက်ဖို့ခြင်းလို့ပါဆိုပြီးကျမဆက်သွယ်ခဲ့တာနော်အဲ့တော့အိတ်ပီပါကလေအော်နေတဲ့ကောင်မကနော်ရှင်ပြောသွားတဲ့အတိုင်းပဲဓာတ်ရိုက်ပြောရမယ်ဆိုအိတ်ပီပါကလေအော်နေတဲ့မိန်းမကနော်NUG ရဲ့အဝယ်ခံထားရတဲ့မိန်းမကစကားစဝယ်သွားတာမဟုတ်ဘူးနော်အခုဒီ live ကိုနှွင့်လို့ရှင်တယ်ဝေဖန်တန်နေရှိလာအောင်မိတယ်ဘာလို့ MOD ကမပြောဘဲနဲ့ pencil ကထွက်ပြောတာလဲနော် pencil ကို MOD ကအတုံးချနေတာအတုံးချခံနေကျမနော်သူတို့အနေနဲ့ပြောဖို့အခက်ခဲရှိတဲ့ကိစ္စတွေအဖွဲ့အစည်းအနေနဲ့ပြောဖို့အခက်ခဲရှိတဲ့ဖြစ်နေတဲ့ကိစ္စတွေနော်ကျမအတုံးဝင်နေဆိုအတုံးချအဲ့ဒါဒီအဝယ်ခံထားဖို့နေနေတာက MOD ကိုကျမရှာပေးလာတာဒေါ်လာတန်းချီရှာပေးလာတာအဲ့တော့အဝယ်ခံရတယ်ဆိုရင်စကားကနော် MOD ကဝယ်ထားတယ်လို့ပြောရမှာလားကျမအဝယ်ခံထားရတဲ့သူလားကျမလက်ထဲကလေးပဲကျမပတ်စံလေးပို့နေရတဲ့သူလေကျမကိုဝယ်မဲ့သူလေးဖြစ်နိုင်မှာလားဟင်အဲ့တော့ပတ်စံလေးဘုန်းနဂါးရဲ့ကိစ္စရက်ဒီအပုတ်သတင်းနေနော် internet line မရတဲ့စကိုင်းဒေတာခါလေးပြီးတော့ရှန်ထွက်လာတဲ့သတင်းနေကျမတို့နားတယ်ကိုအကုန်ရောက်ပြီတာနော်တစ်လုံးမှပြောဘာလို့လဲသိလားဘာလို့နှာစီးနေရလဲသိလားရှင်အဲ့လိုမျိုးစကားပြောအရန်ကျွမ်းကျင်တဲ့သူတွေကိုကျမတို့ကသတိအများကြီးထားတယ်နော်သတိအများကြီးထားတယ်အခုဒီနေ့ဒီကိစ္စဆိုလို့ရှင်လေကျမဘာသာ MOD ကဘာလို့အဲ့လိုထုတ်မပြောတာလဲဆိုတဲ့ကိစ္စရက်ဒီရှင်းကိစ္စတစ်ခုလေးကိုညှိနှောင်းတာမဟုတ်ဘူးနော် MOD ကအဲ့လိုတစ်ခုခုဆိုလို့ရှင်ထုတ်မပြောဘဲနဲ့အုံဘုံလုပ်နေတဲ့ကိစ္စရက်ဒီဒီလိုမျိုးအခြေအနေကြီးကြောင့်ဆိုတော့ကျမပြောတာအဲ့တော့ရှင်ကကျမနာမည်တက်ပြီးပြောလာတော့လေကျမရှင်းနာမည်ရှင်ဒီရှင်းတဲ့ကျမနဲ့ကျမဒီလိုကိစ္စရက်တွေရှိခဲ့တယ်ရှင်ကိုဒါကြောင့်ကျမမယုံကြည်တော့တာဆိုပြီးတော့နော်ကျမအခုဓာတ်ရိုက်ပြောတာနော်ကျမဒီရှင်တို့ကြားထဲမှာအချင်းချင်းအခုဒီ live မှာအာနေကြတဲ့သူတွေပြောဝင်ပြောနေတဲ့လူမျိုးနော်ညီတို့အတွင်းထဲမှာပြောချပါလားနော်ညီတို့အတွင်းထဲမှာဖုံးနေဖုံးမရှိဘူးလားကျမမေးချင်ပါတယ်ဘုန်းနဂါးဒီ MOD နဲ့အချိန်မရွေးချိတ်ဆက်လို့ရတယ်အချိန်မရွေးဆက်သွယ်လို့ရတယ်ဘုန်းကားကဘာလို့ live နဲ့မိနေတိုင်းပြောနေရလဲ။ဟမ်။ဘုန်းကားကဘာဖြစ်လို့ live နဲ့မိနေတိုင်းပြောနေရလဲ။ MOD နဲ့ဓာတ်ရိုက်စကားပြောလို့ရနေရဲ့ဓာတ်နဲ့။နော်။
ဘာဖြစ်လို့ဘုန်းကအမြင်နဲ့ live လွှင့်ပြီးပြောနေတာလဲဟမ်အဲ့ဒါကြောင့်ကျွန်မတို့ကလည်းကျွန်မလည်းသူ့ကိုကြွေရမှာဘယ်သူမှမသိအောင်ပြီးခဲ့တဲ့နှစ်ဒီချိန်မှာကလေးကသွားပြီးတော့နှစ်ယောက်ထဲသွားပြီးစား၃ယောက်သွားစကားပြောပြီးညှိခဲ့တယ်နော်အဲ့လိုမျိုးကိစ္စရက်ဒီအခြေအခြေဖြစ်မလာအောင်လို့နော်ဤသူအစိုးရဘုံမှာယုံကြည်မှုပြက်ပြားအောင်လုပ်နေတယ်လို့မျိုးဖြစ်လာလို့နော်ကျွန်မသူ့ကိုအတွင်းထဲမှာသွားပြီးတော့အကိုကြီးဒီပတ်စံလေးကြာကြာဈားရဲရလေးဖြတ်စားနေတဲ့သူရှိမှဆိုးလို့ဆိုပြီးတော့နော်ကျွန်မသွားဆက်သွယ်ပြီးလုပ်ခဲ့ဈားဝင်ညီနိုင်ပြီးခဲ့ဒါနဲ့ကျွန်မဖုန်းချလိုက်တယ်တနားကြီးခွဲကျော်ကြာတဲ့အချိန်နော်တနားကြီးခွဲကျော်အကြာ satellite ဖုန်းနဲ့ဖုန်းပြောပြီးတဲ့အချိန်မှာနော်ဘုန်းကားကတော့ကျွန်မကိုတော်ငင်းတရားတွေအများကြီးခေါ်နိုင်လိုက်ပြီးလို့ထင်လိမ့်မယ်နော်ဒါနဲ့ကျွန်မနားလေသဘောပေါက်သွားတာဒီနော်ဘုန်းကားတီ MOD ကပေးတယ်ဆိုတာကိုအတိမတ်မပြုတ်ချင်တာပဲဆိုတာကိုကျွန်မနားလေသွားတယ်နော်အဲ့တော့အဲ့ဒီကစပြီးတော့ခုနကားကိုကောင်းတီဆိုးတီကျွန်မဘာတခေါ်မှလည်းမပြောတော့ဘဲနဲ့ခုဘာသာကိုပဲနေတော့တာနော်ပြီးတော့အဲ့နောက်ပိုင်းမှာရှင်ရဲ့ခုနကပြောတဲ့ကိုဖြိုးဆိုတဲ့ရှင်ရဲ့လက်ယုံတစ်ယောက်ကိုကျွန်မစီကိုဆက်သွယ်ပြီးတော့ဒေါ်လာ2သိန်းအကူအညီတောင်းတယ်နော် project လုပ်ပြီးရန်ပုံငွေရှာဖွေပေးပါဆိုပြီးတော့ဒေါ်လာ2သိန်းရှာပေးဖို့အကူအညီတောင်းပါတယ်နော်ဒါနဲ့ကျွန်မမလုပ်ပေးနိုင်ပါဘူးဆိုတဲ့အကြောင်းကိုရင်းရင်းချေချေအကြောင်းပြန်ပြောတယ်နော်အဲ့တော့ဘာဖြစ်လို့မလုပ်ပေးခဲ့တာလဲဘာလို့ဆက်ပြီးတော့အဆက်အဆံမလုပ်တော့တာလေဆိုတော့အတိမတ်ပြုတ်တတ်တဲ့စိတ်မရှိဘူးเนาะမိပြမာဒီစီလုံးညှို့မှုအတွက်အတိမတ်ပြုတ်တတ်တဲ့စိတ်မရှိလို့ကျွန်မယူဆလို့เนาะအခုကိုနဂါကတော့ကျွန်မကို NUG ကဝယ်ထားတဲ့သူဖြစ်ရင်ဖြစ်ပြီးတော့ပြပမှာเนาะအကျိုးစီးပွားအတွက်လုပ်နေတဲ့သူလို့ဆွဲတာဒီအစွမ်းကုန်ဖြစ်သွားပြီးလို့ယူဆရတဲ့အတွက်ကျွန်မတို့ကြားထဲမှာ respect အနေနဲ့နော်မပြောဘဲနဲ့ထားခဲ့တဲ့ဇာကားတွေကိုဘုန်းကားဒီအစွန်းစွန်ဆုံးစော်ကားလိုက်ဖြစ်တဲ့အတွက်ကျမကတော့ဒီဇာကားတွေပြောရအောင်နော်ပြောဖို့လိုအပ်လာပြီဖြစ်တယ်မဟုတ်လို့ရှင် MOD ကဒီပတ်စံတွေဘုန်းကားတို့ပြီးမထားပါဘူးမထောက်ပံ့ပါဘူးလို့ရှင်အချိန်လာပေါင်းများစွာရိုက်သွင်းလာလို့ခေါင်းထဲဆွဲနေတဲ့လူအုပ်ကြီးတအုပ်လုံးချိန်နေပြီးသားနော်အဲ့တော့တနစ်ကျော်ကာလမှာဒေါ်လာတန်းနီးပါးထောက်ပံ့ခဲ့တာဒီနည်းလို့လားအဲ့ဒေါ်လာတန်းနီးပါးမရခဲ့တဲ့အဖွဲ့ကြီးရှင်းထက်အင်အားပို့ပြီးတာတဲ့အဖွဲ့ကြီးရှင်းလိုမျိုးပဲမြေပြင်မှာတိုက်ပွဲဝင်နေကြတဲ့အဖွဲ့ကြီးအဲ့ဒီအဖွဲ့ကြီးဘက်ကောငဲ့မပေးဘူးလားဟင်ကျွန်တော်တို့ family ဇာတိလောကမှာနော်ပတ်စံ online ပေါ်မှာကျွန်တော်တို့ရံမုံငွေရှာတဲ့ project တွေလုပ်ကြပြီဆိုရင်တော့ကို project ပြည့်ပြီဆိုရက်ရတယ်တိကကို့အတွက်ကိုရှာနေတဲ့ project ကို့အတွက်ပြည့်သွားပြီကို project အတွက်ပြည့်သွားပြီဆိုလို့ရှင်နောက် project တွေကိုညှာပေးရတယ်တိကအဲ့တော့ကိုနဂါကိုကျွန်မမေးချင်တာမိပြင်မှာတော်လန်ရေးအတွက်ဥဆောင်တိုက်ပွဲဝင်နေပါတယ်ဆိုတဲ့ပုံကိုကိုလည်းအဲ့လိုမျိုးအမြဲတမ်းပြောဆိုတဲ့ဒိတ်မဟုတ်ပြင်မယ်အဲ့လိုမျိုးပြောဆိုတဲ့ပုံစံမျိုးမှာပြီးတော့လူတွေရဲ့ရင်ထဲမှာလည်းရှင်းရစကားပြောစွမ်းရည်ချောင်းပေါ့နော်စကားပြောစွမ်းရည် instant လိမ်မှာပါနဲ့တော့စကားပြောစွမ်းရည်မိပြင်တော်လန်ရေးတမတစ်ယောက်မှမရှိနိုင်တဲ့စကားပြောစွမ်းရည်ကျွန်မတက်တယ်လည်းပြောပါမယ်မီးပြင်းတော်လည်းဤသမားတွေမှာမရှိနိုင်တဲ့စကားပြောစွမ်းရည်မျိုးပါမျိုးပိုင်ဆိုင်တဲ့ဘုန်းကားအနေနဲ့နော်ဒီပြည်သူတွေနော်တခြားတိုက်ပွဲဝင်နေတဲ့ပြည်သူတွေအတွက်တိုက်ပွဲဝင်နေတဲ့တခြား PDF ရဲ့အဖွဲ့တွေဘုန်းကားတော့မှထောက်ပံ့မှုကိုမရတဲ့ PDF တွေနော်အဲ့ PDF တွေအတွက်ရှင်တော်ဘာတက်ပြီးလို့မရအောင်လားဟမ် MOD ကိုမလူပါနဲ့ကျွန်တော်စီဓာတ်ရိုက်လာလို့ပါလို့နော်မပြောရုံတမဲပဲMOD ကမပေးဘူးเนาะ MOD ကဒီ ID တွေပေးတာမရဘူးနောက်ဆုံးကျမဓာတ်ရိုက်လာမေးတာတော့မှ MOD ပေးတာမဟုတ်ဘူး KIA ပေးတာเนาะ MOD ပေးတာမဟုတ်ဘူးဒေါက်တာဇော်ဝေဆိုးပေးတာเนาะအဲ့လိုမျိုး MOD ကိုအတိမတ်ပြုကျင်စိတ်မရှိဘဲနဲ့เนาะပြောခဲ့တာဖြစ်တဲ့အတွက်ကျမဒီရှင်းရဲ့စိတ်ဓာတ်ထိပ်ပိုင်းဆိုင်ရာကိုသဘောပေါက်သွားပြီဖြစ်တဲ့အတွက်เนาะကျမဒီလုံးဝအဲ့ကိစ္စရဲ့မှာMOD ကိုလည်းပြောပါတယ်ဒီကိစ္စရဲ့ကိုပြည်သူတွေသိအောင်เนาะဒါလို့ထောက်ပံ့ထားတယ်ဆိုတာပြည်သူတွေသိအောင်ပြောဆိုတင်ပါတယ်လို့ပြောတယ်တစ်ဖက်သက်ကြီးဖြစ်နေတယ်เนาะပြောတဲ့အခါမှာ MOD ကဖျားဖြစ်မဲ့အုပ်ညီလေးညကျမကိုเนาะကျမကိုတရားချလိုက်တဲ့အတွက်ကျမဒီလည်းအဲ့ကိစ္စကိုဘာမှဆက်မပြောတော့ဘဲနဲ့ရက်လိုက်တာဒီနေ့ဒီချိန်ထိပါပဲเนาะဘုန်းငါးနဲ့ပတ်သက်ပြီးတော့ထောက်ဖို့တင်လာလို့လာမီးပြီဆိုလို့ရှိရင်လည်းเนาะကျမဘက်ကလည်းဘာမှချမ်းမမရှိပါဘူးရှင်ဆိုတဲ့စကားကိုပဲတုံးနေတယ်နော်ဘုန်းကားမကောင်းကြောင်ကျမမပြောခဲ့အဲ့တော့ဘုန်းကားဘက်ကလည်းပြီးတော့
ကျမကဘုံနှကားကိုဒိုက်ရိုက်စော်ကားတာလည်းမဟုတ်เนาะပတ်စံလေးခိုးနေပါလေလို့လည်းပြောတာမဟုတ်ဘူးเนาะမိမိမှာတော်လန်ကြီးကိုလှုပ်ရှားနေတဲ့အကောင်မှသူပြောတာလည်းမဟုတ်ဖဲနဲ့ဘာမှမရည်ရွယ်ဘဲနဲ့အော်ဒီလိုမျိုးတော့မကြဘူးလို့ပြောတဲ့သူတယောက်ရှိတယ်။ကျမရေးသွားတာ general ရေးသွားတာเนาะဒါပေမဲ့ MOD ကမပေးပါဘူးလို့အမဲပြောနေတယ်တော်လန်ကြီးခေါင်းဆောင်လို့ပြောလိုက်တာနဲ့ပြည်သူတွေအကုန်လုံးကဘုံနှကားကိုပဲမျိုးလုံးနဲ့မှပြင်းမြင်ကြတယ်အဲ့ဒါကိုကြည်ချင်းအဖြစ်ဘုန်းနဂါးတီပြည်သူတွေရဲ့မျက်လုံးထဲမှာ MOD ကမရဘူးလို့အမြဲပြောနေတဲ့လူဆိုရင်ဘုန်းနဂါးကိုပဲပြင်းမြင်နေကြပြီဆိုတာကိုသဘောပေါက်တယ်ပါလေ။နော်။သဘောပေါက်တယ်ပါလေ။ပြီးတော့ဘုန်းနဂါးလိုမျိုးအင်မတန်စကားပြောလိမ္မာပါနဲ့တဲ့ပုံကိုတယောက်အနေနဲ့နော်။ကျမတို့လူမျိုးကိုနော်ကျမတို့ရှင်းစီမှာလဲထောက်ဖို့တယောက်အနေနဲ့နော်ရှင်းကိုထောက်ဖို့ခဲ့ဘူးလေတလီတစားနောက်ဆုံးစကားပြောတဲ့အချိန်ထိတလီတစားဆက်ဆံခဲ့တဲ့လူတယောက်ကိုနော် NUG ကငွေပေးဝယ်ထားတဲ့မိန်းမဆိုတာမျိုးနော်ပြီးတော့ဖိပမှာမိသားစုအကျိုးစီးပွားအတွက်တော်လန်ရေးကိုအသုံးချပြီးမိသားစုအကျိုးစီးပွားအတွက်ဆိုပြီးတော့အဲ့လိုစကားလုံးမျိုးတွေတုံ့နှုံခဲ့တာဒီနော်ကျမရှင့်ကိုတုံ့နှုံသွားတဲ့အထက်မှာရှင့်ရဲ့ကိုကျိုးစီးပွားအတွက်တို့နော်ရှင်ဒီစကားစားဝယ်ထားတဲ့သူတို့တစ်လုံးမှမပါခဲ့ဘူးကိုနေလားနော်တစ်လုံးမှမပါခဲ့နော်ရှင့်ကိုကျမတုံ့နှုံလိုက်တာဒီMODC ရလေပြောလက်နက်တီမရပါဘူးထောက်ပံ့မှုမရပါဘူးလို့အမြဲပြောနေတဲ့ခေါင်းဆောင်တယောက်ကိုပဲတုံ့နှုံလိုက်တာနော်ဒါပေမဲ့အားလုံးကရှင်းမှန်းသိကြတယ်နော်ရှင်းမှန်းသိကြတယ်ပြည်သူတွေအားလုံးကဩပန်းဆက်လို့ပြောတာငကားကိုပြောနေတာပဲဆိုတော့လူတိုင်းသိသွားကြတယ်အဲ့ဒါကိုကြည်ချင်းအဖြစ်ရှင်းရဲ့ NU ရှင်းရဲ့ပြောစကားတွေရှင်းရဲ့ live တွေကပြောစကားတွေဒီအမြဲတမ်းလို NUG MODC ရလေဘာမှမရပါဘူးဆိုတဲ့ပြဿနာတစ်စုံတစ်ခုတခုမဟုတ်တခုပြောနေလဲဆိုတာเนาะဒီကိစ္စကြီးသက်တည်ပဲအဲ့တော့မီဒီယာမှာစကိုင်းဒေတာတခုလုံးเนาะအင်တာနက်ဖြတ်ခံထားရတယ်เนาะရင်းမပင်ပလဲเนาะမီဒီယာစကားတွေအွန်လိုင်းမှာမရောက်ဘူးကိုနေကရှင်းလို့မျိုးဆက်တလိုက်ဖုန်းမှာမကိုင်းနိုင်တာတလောက်ကို350တန်းခစ်ကို350လောက်ကုန်နေเนาะ live လွှင့်လို့ရှင်ရင်ဘလောက်ခစ်ကုန်လဲเนาะတန်းခစ်ကို350မြန်မာငွေ350နီးပါးကုန်ကြခံရတဲ့ satellite ဖုန်းကိုမရတဲ့အဖွဲ့တွေကသူတို့ရဲ့အတန်တွေကိုပြည်သူစီကိုကြားအောင်မပေးနိုင်ဘူးเนาะသူတို့ရဲ့အတန်တွေကိုပြည်သူတွေကြားအောင်မပြောနိုင်ဘူးအဲ့တော့ satellite ဖုန်းကိုင်နိုင်တဲ့ satellite ကအင်တာနက်ကိုသုံးနိုင်တဲ့ဘုန်းနှကားတီပဲဘုန်းနှကားပြောသားပြောသမျှတီကအနှံဖြစ်နေတာเนาะကျမတို့လူပြပရောက် fan radar တွေအနေနဲ့ရတယ်မြေပြင်မှာမဟုတ်တဲ့အခါကျတော့ကျမမနစ်ကလေးကဘာလို့မပြောခဲ့ရလဲမဆက်တန်းဝင်ခံတယ်နော်ကျမဒီမြေပြင်မှာလုံနေတာမဟုတ်ဘဲねပြပကလေပြီးတော့ငွေရှာပြီးပို့ပေးနေတဲ့သူတယောက်ပဲဖြစ်တဲ့အတွက်နော်မြေပြင်ကလေပြီးတော့လေနော်ငင်းကမြေပြင်မှာမဟုတ်ဘူးနော်နင်ကအော်ပြပလေအုံနေတာဆိုပြီးတော့ရှင့်ရဲ့နောက်လိုက်တည်းကအဲ့လိုပြောမယ်ဆိုတာကိုသိလို့နော်ကျမကအဲ့လိုပြောခံရမှာဆိုလို့နှုတ်ဆက်နေခဲ့တာနော်အခုဒီနေ့လိုမျိုးပေါ့ဒီနေ့ရှင့်ရဲ့နောက်လိုက်ဒီကျမကိုပြောနေကြတယ်လို့မျိုးပေါ့နင်ကမြေပြင်မှာမဟုတ်ဘူးနော်နင်ကပြပလေပြောနေတာလို့အပြောခံရမှာဆိုလို့ပြီးခဲ့တဲ့နှစ်ကဒီချိန်လေးကပြောရမယ့်စကားကိုအခုမှပြောတာအဲ့လိုတတိနေခဲ့လို့အဲ့လိုအပြောခံရမှာတတိနေခဲ့လို့တရေဘောကြောင်ခဲ့လို့အဲ့ဒါကျမကိုကျမမနာမညာတမ်းပြောတာနော်အဲ့တော့ရှင်တို့ကအနိုင်ကျင့်ကျင့်လုံးဝကြည့်တယ်နော်အနိုင်ကျင့်လုံးဝကြည့်တယ်ငါတို့ကမြေပြင်မှာငါတို့ကမြေပြင်မှာဆိုတဲ့စကားတခွန်းနဲ့နော်ကျမတို့ဘာမှမသိဘူးသူစောက်တုံးတွေကိုထင်နေတယ်တိလူတွေရဲ့စကားပြောရင်ဘာဆိုတာကျမတို့သိတယ်เนาะအဲ့တော့ရှင်ပြောသွားတဲ့ပုံစံဒီစစ်ကောင်စီကဝါဒဖြန့်နေသလိုမျိုးเนาะဒီမိမကအဝယ်ခံလိုက်တဲ့မိမเนาะပြပကိုတော်လန်ရေးကိုအသုံးချပြီးတော့အကျိုးစီးပွားအတွက်เนาะအကျိုးစီးပွားကိုအသုံးမိသားစုအကျိုးစီးပွားအတွက်တော်လန်ရေးကိုအသုံးချသွားတဲ့မိမကစစ်ကောင်စီကသုံးတဲ့စကားပုံတကားရဲ့တိလားအဲ့တော့ရှင်ဒီစစ်ကောင်စီပြောချင်တဲ့စကားတွေကိုအမြဲပြောပေးနေတယ်။နော်။အတွင်းထဲမှာ MOD နဲ့ဓာတ်ရိုက်ချိတ်ဆက်လို့ရတဲ့ channel တွေနော်။အများကြီးရှိရတာနဲ့ line ပေါ်မှာတစ်ချိန်လုံးပြောနေတာလေ။ဟင်။အခုကျမတို့ပြောတော့အထွန်းချင်းအချင်းချင်းအတွင်းထဲမှာပြောကြပါလား။ရမ်းမဖြစ်နဲ့လေလို့ဂျားရဲကဝင်ပြောနေတဲ့ကောင်တွေ။နော်။ကျမမေးမယ် MOD နဲ့ဓာတ်ရိုက်ပြောလို့ရတဲ့ channel တွေအများကြီးရှိနေရတာနဲ့ဘုန်းကကဘာလို့ line ပေါ်မှာပြောနေတာလဲ။အဲ့လိုမျိုးကိုအဲ့လိုမပြောသင့်ဘူးလို့ရှင်တို့ပါစပ်ကထွက်ရဲတာဟမ်
နေပြည်မှာရှိနေတယ်ဆိုရယ်စကားတခွန်းနဲ့နော်ကျမတို့အနိုင်ခံအနိုင်ယူခံမှာဆိုအနိုင်ယူခံရမယ်ဆိုတာသိတဲ့အတွက်နော်ပြီးခဲ့တဲ့နှစ်ဒီအချိန်မှာတည်းကဘုန်းနဂါးရဲ့အကြောင်းဒီဘုန်းနဂါးဒီ MOD ပေးတဲ့ပတ်စံပစ္စည်းတွေကိုရရတာနဲ့အတိမတ်မပြူတာပါဆိုတာကျမမပြောဘဲနဲ့ဒီနှစ်မှာပြောခဲ့တာနော်အဲ့တော့ခလေးကြားလို့ရှိရင်အရန်လိုမလိုက်နဲ့နော်ကျမတို့ကလည်းအရန်မလိုမလိုက်နဲ့နော်မြေပြင်မှာရှိနေရဲ့မြေပြင်မှာရှိနေဆိုရယ်စကားတခွန်းနဲ့နော်အဲ့တော့ satellite phone မရတဲ့မြေပြင်က PDF တွေရဲ့အတန်ပြည်သူတွေစီကိုမရောက်ဘူးနော်အဲ့တော့ရှင်တို့ကိုယ်ခွေယုံကြည်ကြတယ်ကျမအဲ့စကားကိုထပ်သုံးမယ်နော်ဘုန်းကဒီစကားကိုသုံးလို့ကျမအင်တန်ကိုကိုွယ်ယုံကြည်ရလို့သုံးလို့ကျမအင်တန်ရိုင်းနေမိမှာတဲ့နော်ထပ်သုံးမယ်ရှင်တို့ကိုကိုွယ်ယုံကြည်ကြတဲ့တိစာရက်တွေကိုအုံနောက်နဲ့စဉ်းစားပါနော်အပြောကောင်းတိုင်းကျမတို့ကအကောင်းတော့မပြောဘူးအပြောတော့မကောင်းဘူးအကောင်းတော့ပြောတယ်နော်အပြောကောင်းတိုင်းနော်နှုံအနေကြမယ်ဆိုလို့ရှိရင်ကျမတို့တော်လည်းရခွေးဖြစ်နေပြီဒီနေ့ပြောတဲ့စနေတော့မထူးတော့ကျမတို့လည်းပြောတဲ့စကားကြီးစကားစကားပြောစကားစကားဝါရပြန့်တဲ့စကားကိုကျမတို့ရဲ့နော်အားကိုယုံကြည်ခဲ့တဲ့ကျမကိုယ်တိုင်အားကိုယုံကြည်ခဲ့တဲ့နော်မြေပြင်ခေါင်းဆောင်တယောက်ပါဆိုတဲ့သူကပြောသွားတာဖြစ်တဲ့အတွက်နော်သိခဲ့သမျှအကုန်ပြောပြအောင်မယ်နော်မှတ်မိကြအောင်လားမသိအားလုံးနော်ဘုန်းနဂါးကတစ်ခေါက် live လွှင့်တစ်ခေါက်အကြောင်းအရာတစ်မျိုးနဲ့မရောပါနော်အကြောင်းအရာတမျိုးနဲ့မယူရအရင်တော့ကဟိုကမရလို့ဒီကမရလို့အခုနောက်တစ်ခေါက်လိုက်ခဲ့နောက်တစ်ခုနောက်ထပ် issue တစ်ခုနော်အဲ့ issue တွေထဲမှာနှက်မိချအောင်မလားမသိတော်တော်ဟော့သွားတဲ့ issue တစ်ခုရှိတယ် NUG ကလေတဆင့်လက်နက်ဝယ်တာဒီလက်နက်ဝယ်ပြီးတော့ NUG က 8% တွေကို 8% ဒေါ်လာ4သိန်းကိုဖြောင်းထားပါလေလက်နက်မရပါဘူးဆိုပြီးတော့ထောက်လျှောက်ပြောခဲ့တဲ့ကိစ္စ online ပေါ်မှာတော်တော်ပွဲစုသွားတယ်နော်တော်တော်ပွဲဆူသွားတယ်အဲ့ကိစ္စမှတ်မိကြအောင်မလားမသိနော်ဘုန်းနဂါးရဲ့ပတ်စံနော်လက်ဒေါ်လာ4သိန်းကိုနော် NUG ကဈာရဲကဖျက်ယူထားပြီးတော့နော်အဲ့လိုပုံစံမျိုးတွေအထိပေါ့နော်ပြည်သူတွေဈာရဲမှာအထင်မြင်နေလွဲကုန်ကြတယ်နော်ဘုန်းနဂါးရဲ့ပတ်စံဒေါ်လာ4သိန်းကို NUG ကလက်နက်ဝယ်ပေးမယ်ဆိုပြီးယူထားပြီးတော့လက်နက်တွေရောက်မလာဘူး NUG ကဒီဒေါ်လာ4သိန်းကိုဖြောင်းသွားတယ်လို့နော်ပြည်သူတွေရဲ့ဈာထဲမှာအထင်မြင်လွဲကြတဲ့ကိစ္စရဲ့နော်ဖြစ်ခဲ့တယ်။ဘုန်းနဂါးဖန်နေဆိုရင်သိလိမ့်မယ်။နော်အဲ့ကိစ္စရဲ့ကိုကျွန်တော်ပြောပြမယ်။အဲ့ကိစ္စရဲ့ဒီခုနကပြောတဲ့ဒေါက်တာဇော်ဝီဆူကတိုက်တွန်းမှုနဲ့ NUG ကဒေါ်လာ2သိန်းစိုက်ထည့်ပြီးတော့နော်ဂျာဂန်တခြားပေါ်လက်နက်ပေးလက်နက်ရောင်းတဲ့ထားပါတော့ကျွန်တော်စကားတွေအဆုံးထွက်ချက်စက်လက်နဲ့ရောင်းတဲ့ဂျူရီစီကိုငွေလွှဲဖို့အတွက်ကိုဒေါ်လာ4သိန်းဆိုတဲ့ပမာဏကများတဲ့အတွက်နော် NUG ကငွေလွှဲပေးဖို့တာဝန်ယူပေးခဲ့တာ NUG ကိုအကူအညီတောင်းလို့ NUG ကဝယ်ပေးခဲ့တာနော် sorry ဝယ်ပေးခဲ့တာ NUG ကငွေလွှဲပေးခဲ့တာနော်လက်နဲ့ဝယ်တာဒီလက်နဲ့ချိတ်ဆက်တာဒီဈေးညှိတာဒီဘုန်းနဂါးကိုယ်တိုင်ဈေးညှိတာဘုန်းနဂါးကိုယ်တိုင်ချိတ်ဆက်တာNUG လုတ်ပေးလိုက်တဲ့အလုပ်ဒီဂျားတွေကလေပတ်စံ2သိန်းဒေါက်တာဇဝေဆိုးစိုက်ထုတ်ပေးလို့စိုက်ထုတ်ပေးခိုင်းလို့စိုက်ထုတ်ပေးဖို့တိုက်တွန်းလို့နော်ဒေါ်လာ2သိန်းဂျားတွေကစိုက်ပြီးတော့ဘုန်းနဂါးစီကဒေါ်လာ2သိန်းကိုယူပြီးတော့အဲ့လက်နက်ဝယ်မယ်ဆိုတော့သူ့လွှဲခိုင်းတဲ့နေရာကိုနော်ဒေါ်လာ4သိန်းလွှဲပေးခဲ့တာနော်ဒေါ်လာ4သိန်းလွှဲပေးခဲ့တာဖြစ်တယ် NUG ဒီလက်နက်ဝယ်ပေးခဲ့တာမဟုတ်ဘူးနော်အဲ့ဒီအရာကိုမရလို့မရလို့ဒီလက်နဲ့ရောင်းတဲ့သူတွေစီရလေပြီးတော့လက်နဲ့ဝယ်ရဲဆိုတာ online shop ကလေဝယ်ရဝယ်တယ်လို့ delivery နဲ့ပို့ပေးလို့ရတဲ့ဟာမဟုတ်ဘူးเนาะမရလို့မရလို့မရလို့ဆိုပြီးတော့နောက်ဆုံး line ပေါ်မှာလူတွေရဲ့အမြင်မှာเนาะဘုန်းနဂါးကစကားပြောလို့ရှိရင်စကားကိုလိန်မာပါနှက်စွာအဲ့ဒါတော့အကောင်းစကားပြောတာပေါ့နော်လိန်မာပါနှက်စွာပြောတဲ့သူဖြစ်တဲ့အခါကျတော့လူတွေရဲ့အမြင်မှာဘာဖြစ်လာလဲဆိုတော့ NUG ကဒီပတ်စံဒေါ်လာ4သိန်းကိုဈားတွေကဖြောင်းထားလို့ဘုန်းနဂါးကတောင်းနေပါတယ်ဆိုတာအဲ့လိုမျိုးဖြစ်လာတယ်အဲ့တော့အဲ့ဒီအချိန်မှာဘာဖြစ်သွားလဲဆိုတော့လမ်းကြောင်းတွေချက်ခံရတယ်နော်ဂိုက်ပြစ်ခံရတယ်နော်နောက်ဆုံး
အဲ့ကိစ္စဘယ်မှာအဆုံးသတ်သွားလဲဆို TNL ရဲ့မှာတိုက်ပွဲတွေဖြစ်တဲ့အနေအထားမှာတော့အဆုံးသတ်သွားတယ်နော်ကျွန်တော်အဲ့လောက်ပဲပြောမယ်ဆိုလို့ရှိရင်သဘောပေါက်မှထင်တယ်အဲ့တော့ကျွန်တော်မေးချင်တာဒီပထမအဦးဆုံးဘုန်းကားကိုစတီးခဲ့တဲ့အချိန်မှာကလေးကပလဲဒေတာမှာလာပြီးတော့အခြေဆိုင်ပြီးစစ်တပ်နဲ့ပြီးပြီးတပ်ဖွဲ့ဖွဲ့နေတဲ့ PRA ကိုနော်People Revolution Army ဆိုတဲ့အဖွဲ့ကိုပလဲဒေတာကမဟုတ်ပါဘူးဆိုပြီးတော့ဘုန်းကားတို့ကမကြည်မပြူဖြစ်ကြတဲ့ကိစ္စရက်နဲ့စနေတယ်နော်အဲ့တော့ကျမကမြေပြင်မှာညညွတ်စီချင်တာเนาะတို့ကြမြေပြင်မှာအခွင့်အရေးလက်နက်ကင်ထားတဲ့အခွင့်အချင်းချင်းတက်ကြဖက်ကြဖြစ်ကြမှာဆိုလို့ကျမကเนาะဒီ family တစ်ယောက်ရဲ့အနေတစ်ယောက်အနေနဲ့เนาะဈားထဲမှာဒီဖွဲ့ဒီဖွဲ့နှစ်ခုဒီဖွဲ့ကို50ပေးရင်လည်းဟိုဖွဲ့ကို50ပေးတယ်ဒီဖွဲ့ကို100ပေးရင်လည်းဟိုဘက်ဖွဲ့က100ပေးတယ်เนาะတို့ကြကျမချောင်းကျမထောက်ပို့မှုကမမြမတဖြစ်လို့မကြည်မဖြူလေးကိုဖြစ်မှာပြုတ်ပို့ဖြစ်လာတယ်ဖြစ်မှာဆိုလို့เนาะအဲ့လိုအနေထားနဲ့စတည်ခဲ့တယ်အဲ့ချိန်တုန်းကလည်းဘုန်းကားကြီးမြေပြင်မှာเนาะရှိနေတဲ့အခွင့်ကိုစီယုံမှုမရခဲ့နော်နောက်ပိုင်းဘုန်းကားပလဲနေတဲ့မှာဘုန်းကားရဲ့ live တွေ live တွေကြောင့်နော်ပလဲနေတဲ့မှာမိရှုခံရမှုတွေတပ်ဖြတ်ခံရမှုတွေရွာစဉ်မိရှုခံရတာတွေဖြစ်လာတယ်အဲ့ဒီကနေပြီးတော့ပလဲနေခါလီပြီးတော့နော်ရင်းမပင်နေကိုရောက်သွားတယ်ရင်းမပင်နေမှာတပြေးဆရာတော်နဲ့ဖြစ်တဲ့ကိစ္စဘုဒ္ဓံမင်းနဲ့ဖြစ်တဲ့ကိစ္စအဲ့ကိစ္စရဲ့ဒီဖြစ်ခဲ့တယ်ဘသူမှန်တယ်ဘသူမှားတယ်ကျွန်မမပြောဘူးနော်ကျွန်မအဲ့ကိစ္စရဲ့ဒီကျွန်မနဲ့သက်ဆိုင်တဲ့ကိစ္စမဟုတ်ဘူးကျမကြားရုံနဲ့ကြားတယ်ကျမစိတ်လဲမဝင်စားနော်အဲ့တော့ပထမတစ်ချိန် PRA ကိုမြေပြင်မှာအလဲဒေတာကမဟုတ်လို့ပါဆိုရင်မကြည်မပြူဖြစ်တဲ့ကိစ္စဒုတိယတစ်ချိန်ရင်းမအလဲရလေရင်းမပင်ကိုရောက်ရှိသွားတဲ့နော်အချိန်မှလည်းရင်းမပင်မှာရှိတဲ့ရင်းမပင်အခြေစနော်ဘုဒ္ဓံမဏိဘုဒ္ဓံမဏိကိုနဲ့နော်ပြဿနာတွေကြီးကျယ်တက်ခဲ့ပွဲတွေပွဲတွေ Facebook မှာ Facebook ပေါ်ကပွဲပေါင်းစုံမှီအကုန်မှတ်မိနေတယ်ကျမတလုံးမှဝင်မပြောဘူးနော်။ဘာတခွမှဝင်မပြောခဲ့ဘူး။နော်။အဲ့ပွဲတွေအကုန်ကြော်ချခဲ့တာ။ဘာလို့လဲဆိုတော့စကားစားဘက်ကကောင်းနေဝမ်းတာမှဆိုလို့။နော်။အဲ့တော့ရင်းမပင်ကိုရောက်တယ်။ရင်းမပင်မှာရှိတဲ့ရင်းမပင်ကအခြေဆိုင်အဖွဲ့ရင်းနဲ့မညီမညွတ်ဖြစ်တယ်။နော်။ပြီးသွားလို့ရှိရင်အခုနောက်ဆုံးနော်။အခုမြေပြင်မှာအခုလက်ရှိရှိနေတဲ့တရင်လူတွေ3 4 5 6ရှိနေတဲ့နေရာပကဖရင်းနဲ့အခုအကြီးကျယ်ပြဿနာတက်။နော်။ကိုလူဒီလိုနော်ကိုသူကဟိုလိုဖြစ်တယ်ဒီလိုကဒီလိုဖြစ်တယ်ကျမမေ့ချင်တဲ့ထေပြကိုနဂါးကြီးနော် MOT ရလူတွေနဲ့လည်းဓာတ်ရိုက်ဆက်သွယ်လို့ရနေတာပဲနောက်ဆုံးကျမတို့လူလူတော်မှဓာတ်ရိုက်ဆက်သွယ်လို့ရနေတာပဲကိုနဂါးမှာ satellite ဖုန်းတွေလည်းရှိနေတာပဲဘာဖြစ်လို့ line ပေါ်တက်တက်ပြီးတော့နော်မြေပြင်ကရှင်ပကကဖားနဲ့ဖြစ်တယ်လို့ဘယ်သူနဲ့ဖြစ်တယ်အကုန်လုံးကရှင်ရဲ့ live တွေကိုတနားီဘယ်လိုငုတ်တုတ်ထိုင်ကြည့်နေတာမဟုတ်ဘူးလေဒီလားရှင်ပြောသွားတဲ့အခါလေးမှာသူတို့နားလေလိုက်တာဒီ MOD ကဘုန်းကားနဲ့မတည့်ဘူးဘုန်းကားနဲ့အတုံးမချဘုန်းကားနဲ့ဆက်ဆံရမှာအတုံးမချဖြစ်နေရလို့ပဲဆွဲထင်သွားကြတာเนาะအဲ့တော့ရှင်ဘသူ့ကိုတိုင်တင်နေရလဲကျွန်မမေးချင်တာကရှင်မရှင်ဖုံးဆက်တွေလုံးလို့လည်းရနေရပဲရှင်တိုင်ကြားမယ်ဆိုရင်တိုင်ကြားဖို့ရနေရပဲเนาะအဲ့တော့ကျွန်မတို့ကပြည်သူတွေဘုန်းကားမှလည်းယုံကြည်ကြတဲ့ပြည်သူတွေအများကြီးရှိတယ်နော်အဲ့တော့ကျွန်မတို့ဒီရှင့်ကိုဖြိုချလိုက်လို့လေဒီတော်လန်ရေးသည်ဘာမှတိုးတက်လာမှာမဟုတ်တယ်လို့စုပ်ယူသွားမဲ့ minus ပဲရှိတယ်ဆိုတော့လူကြီးတွေရဲ့စကားကိုကျွန်မနားထောင်ခဲ့တယ်နော်အဲ့တော့အောက်ခြေရဖြစ်တယ်အောက်ခြေရဖြစ်တယ်နော်အဲ့ဒီအောက်ခြေရဖြစ်တဲ့ရှင့်ကိုဘူးအောက်ခြေရလူဒီပေါ်တော့ပကဖားကလူတွေကရှင့်ကိုတက်ဖြတ်ဖို့နော်ရှင့်ကိုလှုပ်ကြံဖို့ရှင်းမှာတက်တည်နေရှိပါတယ်ဆိုလို့ရှင် MOD ကိုတိုင်ပါနော် NUG ကိုတိုင်ပါအဲ့တက်တည်ဆိုတဲ့အရာတွေကိုထုတ်တက်တည်ဆိုတဲ့အရာတွေနဲ့နော်တိုင်လို့ရနေရတယ်တိုင်ပါနော်ဘာဖြစ်လို့ online ပေါ်မှာငါခေါ်လိုက်ရမလားဆိုတာမျိုးနော်ရှင်းဒီမြေပြင်ခေါင်းဆောင်တယောက်ပါနော်မြေပြင်မှာတိုက်ပွဲဝင်နေရလို့ယုံကြည်ထားတဲ့ခေါင်းဆောင်တယောက်ပေါ့နော်လူတွေယုံကြည်ထားကြတဲ့ခေါင်းဆောင်တယောက်နော်အဲ့လိုလူမျိုးဆိုလို့ရှင်ယောက်ျားပီပီပေါ့နော်ယောက်ျားပီပီယောက်ျားလိုရှင်းတယ်ဆိုတာမျိုးอ่ะနော်အာဒီမိန်းမကပန်ဆယ်လူဆိုတဲ့မိန်းမဆိုတဲ့နာမည်ကိုထုတ်ပြောပြီးတော့သူက NUG ကဝယ်ထားတဲ့သူနော်တော်လန်ရေးကိုကိုကျိုးစီးပွားတဲ့အုံချပြီးပြပောက်ကိုသွားတဲ့သူဆိုတာမျိုးအဲ့ဒါကယောက်ျားဆန်ဆန်ဒဲရှင်းတယ်လို့ပြောလို့ရတာမဟုတ်ဘူးခွန်ကနော်ယောက်ျားဆန်ဆန်ဒဲရှင်းတယ်လို့ပြောလို့ရတာကရှင်းမှာဒီလိုအချက်သက်တွေဒီလိုခိုင်မာတာတွေရှိလို့ရှင်းရင်နော်ရှင်းအဲ့ဒီအရာကိုကျေးရုံဝင်ရင်ဆိုင်ဖြည့်ရှင်းနိုင်တာကမှယောက်ျားဆန်ဆန်ဖြည့်ရှင်းတယ်လို့ပြောတာ။ online မှာဘသူ့တိုင်နေလို့တိုင်နေမှမသိရှောက်ပြီး live တွေလွှင့်နေတာဒီယောက်ျားဆန်ဆန်ဖြည့်ရှင်းတာမဟုတ်ဘူး။နော်
အဲ့တော့ရှင်ဒီတစ်နေ့တစ်နေ့ဒီ online မှာ live လွှင့်ရတာဒီကျမတို့ပြပမှာရှင်ပြောတယ်လို့ပေါ့ပြပမှာတော်လန်ရေးတော်လန်ရေးကိုတုံးချပြီပြပမှာနေနေဆိုတော့ရှင်လောက် live ကိုနတ်မှန်းနော်အဲ့တော့ခါလေးကြလို့ရှင်မြေပြင်မှာရှိတဲ့လူတွေကိုလည်း online မှာရှိနေတဲ့သူတွေကမဖြတ်စည်းပါနဲ့နော်လက်ခုပ်တန်ဆိုတာကလူတွေကိုယူသွတ်စေတယ်အဲ့တော့ကျမဒီနေ့အချုပ်ပဲပြောချင်ပါတယ်အချုပ်အဖြစ်ပြောရမယ်ဆိုလို့ရှိရင်နော် NUG ဒီ MOD ဒီနော်မြေပြင်မှာတနိုင်ငံလုံးအတိုင်းအတာနဲ့နော်စီယုံမှုတိဆောက်နိုင်ဖို့နော်ပြီးတော့မြေပြင်စုံမှုရနိုင်ဖို့ကိုတနိုင်ငံလုံးအနေထားနဲ့စ조사နေရတာဖြစ်ပါတယ်အဲ့တော့ NUG အသုံးမကျဘူး MOD အသုံးမကျဘူးဆိုလို့ရှိရင်လေအခုအသုံးမကျတဲ့ NUG MOD နဲ့ဘုန်းကားအနေနဲ့ဆက်ဆက်စရာအကြောင်းမရှိတော့အောင်နော်MOD ရလေပြီးတော့ဘုန်းကားရဲ့တက်ရင်လေးရင်ကိုပြန်အပ်လိုက်ပြီဖြစ်ပါတယ်နော်အဲ့လိုအနေထားမျိုးမှာဘုန်းကားအနေနဲ့နော် MOD NUG ကတော့အသုံးမကျဘူးနော်ကျွန်တော်ကမြေပြင်မှာအရေးချင်းရှိတဲ့ခေါင်းဆောင်တယောက်ပါလို့ကိုကိုကိုယုံကြည်မှုရှိတယ်ဆိုလို့ရှိရင်နော်ရင်းမှပင် data တစ်ခုတည်းကိုမြေပြင်မှာစီးပုံးညွှန်မှုရအောင်နော်ပြီးတော့မြေပြင်စိုးမှုမှုရအောင်ပြည်သူကာကွယ်နိုင်အောင်ဆောင်ရွက်ပေးပါလို့နော်ဘုန်းကားတို့ MRD ကိုထောက်ပံ့ပေးဖို့တဲ့ပြည်သူထောက်ဖို့တရားအနေနဲ့ရောနော်ပြည်သူတရားအနေနဲ့ရောကျွန်တော်ဒီနေရာကနေပြီးတော့တောင်းဆိုပါတယ်နော်ဒါကျွန်မဒီနေ့ပြောချင်တဲ့စကားရဲ့နောက်ဆုံးစကားပါပဲအချုပ်ပါပဲအားလုံးပြည်သူတွေကိုသိစေချင်တဲ့အချက်ဒီဘုန်းကားဒီစကားတွေစကားပြောအင်မတန်လိမ္မာကျွမ်းကျင်တဲ့နော်တော်လန်ရေးသမားဒီထဲမှာအဲ့လောက်စကားပြောကျွမ်းကျင်တဲ့သူနောက်ထပ်မရှိတဲ့နော်တော်လည်းဓမ္မတယောက်ကအဲ့လောက်စကားပြောကျွမ်းကျင်နေဆိုတာလုံးဝမဖြစ်နိုင်နဲ့เนาะစကားပြောကျွမ်းကျင်နေမှာတဲ့သူတယောက်ဖြစ်တယ်အဲ့တော့ကျွန်မဒီနေ့ပြည်သူတွေကိုပေးချင်တဲ့တရင်စကားဒီ NUG MOD ဒီเนาะဘုန်းကားကိုတစ်နှစ်ကျော်ဝင်းကျင်ကာလเนาะ MOD ရဲ့ COC နဲ့ချိတ်ဆက်တဲ့အချိန်ကာလအတွင်းမှာဒေါ်လာ6သိန်းကျော်ဒေါ်လာ1သန်းနီးပါးထောက်ပံ့ထားပြီးဖြစ်တယ်ဆိုတာကို MOD ကထုတ်ဖို့မပြောပင်မဲ့เนาะထုတ်ဖို့ပြောရမှာသူတို့မှအခက်အခဲရှိနေပင်မဲ့ကျွန်မဒီနေရာကနေပြီးတော့အဲ့ဒီကိစ္စရဲ့ကလေးကိုဒေါ်လာတသန်းနီးပါးထောက်ပံ့ထားပြီးဖြစ်ပါတယ်ဆိုတာကိုသတင်းပေးချင်ပါတယ်အဲ့ဒီ message ကိုပေးချင်ပါတယ်เนาะအချက်အပြည့်ပြောရဲတော်လည်ရေးသမားတည်တော်လည်ရေးသမားအနေနဲ့ရှိနေမယ်နိုင်ငံရေးသမားတည်နိုင်ငံရေးသမားအနေနဲ့ရှိနေချရဲဆိုလို့ရှိရင်เนาะဒီတော်လန်ရေးမှာပို့တိုက်မှုတွေအခုထပ်နေပါလိမ့်မယ်နော်တော်လန်ရေးသမားရောင်ဆောင်နဲ့နိုင်ငံရေးသမားကိုကျွန်မအကြောက်ဆုံးတယ်နော်တော်လန်ရေးသမားကိုတော်လန်ရေးသမားတယောက်အနေနဲ့ကျွန်မတို့ respect ပေးနိုင်တယ်နိုင်ငံရေးသမားတယောက်ကိုနိုင်ငံရေးသမားတယောက်အနေနဲ့ကျွန်မ respect ပေးနိုင်တယ်ဒါပေမဲ့တော်လန်ရေးသမားရောင်ဆောင်နဲ့နိုင်ငံရေးသမားဆိုတာလူယုံမှာလို့ကျွန်မထင်နေရတယ်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်